စေတီဥျောကျော်ရီဥျောဟိုကိစ္စဒီကိစ္စဒီကထားမှုတွေကိုဆွတ်လပ်ပြီးတော့ဟိုကိစ္စဒီကိစ္စဇောကန်နေတာတွေကိုဆွတ်လပ်ပြီးတော့ဣစုပံပေါ့အာယုနဲ့ဒါရတိုက်တိုင်းတိုက်တိုင်းမှာအမတ်တိတတိတရားဖြစ်အောင်ကြိုးစားမယ်အမှန်နဲ့နေနေဆိုရင်တော့အတိမကံအောင်ပေါ့ပညာဉာဏ်ဖြစ်အောင်ကြိုးစားမယ်တော့နာရီဝါကိုအာယုန်လေးစိုက်ထားပေါ့နာရီဝါလေတိုးဝေးပြီးတော့ဝင်လာရင်ဝင်တယ်လို့တည်နာရီဝါနေလေတိုးဝေးပြီးတော့ထွက်သွားရင်ထွက်သွားတယ်လို့တည်ပေါ့အဲဒါဒီမှာပါပဲနေလေမွင်စီနေအရင်မပါသေးနဲ့အလေးပြင်းကိုအထွက်စီနေပေါ့အဝေလီတက်လို့တတိထားနေတဲ့ခါမှာလည်းဒါငင်းငင်းညံ့ညံ့နဲ့စေရေးလက်ရေးတတိထားမယ်အခုဘုရားလည်းဒါငင်းညံ့ညံ့စိတ်နဲ့ပေါ့တတိထားတဲ့ဘုရင်ပေးတာပေါ့ပထမတော့ညလူဇောရီနဲ့ပေါ့တတိထားမိနေတာကျူတရားမထိုင်ခြင်းဟူတရားထိုင်ရင်ကျူကပင်ပန်းနေလို့ထင်တာသူကအဲ့ဒါတတိထားတာကသူကဒီဇောကြီးတွေနဲ့ပေါ့ငါစတဲ့အထမကြီးနဲ့သူကတတိထားတဲ့ခါမှာပင်ပန်းလာတာပေါ့ဒီကတရားဘာဝနာအတုပြည့်စရာကစိတ်ရဲ့ငြိမ်းချမ်းမှုကိုယ့်ရဲ့ပင်ပန်းမှုတွေကိုတကယ်ပြပြောက်စီတာပေါ့နာရုဇိနာပင်ပန်းနေတယ်စိတ်တရှုံနေတယ်ဆိုရင်ဒါတတိလေးကပ်လိုက်တာပေါ့ဒီတတိစာနဲ့တို့ပြန်ပြီးတော့ relax ဖြစ်သွားတာပေါ့ငြိမ်းချမ်းသွားတာပေါ့အင်္ဂလိပ်လိုတော့ relax ဆိုတာကတော့ကိုရောစိတ်ရောပေါ့ပင်ပန်းမှုတွေညော့သွားတာငြိမ်းချမ်းသွားတာကိုပြောတာအဲ့ဒီအနောက်တိုင်းမှာဆိုရင်ဒီနိုင်ငံခြားသားတွေဆိုရင်ဒီတရားဘာဝနာလေးလာအထုတ်တယ်ဆိုတာသူကနိဗ္ဗာန်နေကိုနိဗ္ဗာန်နေပါလေကြီးကြီးကျယ်ကျယ်ပြောမနေဘူးသောတာပန်နေပါလေပြောမနေဘူးအခုသူတတိကလိုက်တယ်အဲ့ကမှာဆေးရဲ့ငြိမ်းချမ်းမှုတွေကိုပင်ပန်းမှုတွေသူတို့ပြေပြောက်သွားတယ်သူလက်တွေ့ကျိုးနားလေသောတာပန်ဖြစ်မှအပင်လွတ်မှတရားအထုတ်မှမဟုတ်ဘူးပေါ့အခုပြစ္ဆုတ်ကမှာဟောဒီတမာရီစာနဲ့ငြိမ်းချမ်းမှုစေရငြိမ်းချမ်းမှုကိုပင်ပန်းမှုဒီယောနေသွားမှုဒါတွေကိုလက်တွေ့အကျိုးခံစားရတာပေါ့
အဲ့မဲ့အများစုကပေါ့ဘာဖြစ်ဖို့ညာဖြစ်ဖို့ဇောလေးနဲ့တတိထားတော့တရားအထုတ်တယ်လောက်တို့ကပင်ပန်းစီတဲ့လုံးလို့ထင်တာပေါ့နောက်ဘူးရင်တော့စေတရားစကန်းနေဝင်ရင်ဒီခေါင်းဆောင်တို့ရင်ဟိုမကြိုက်ရစေတရားဖြစ်တာပေါ့ဘာလို့ဆိုတော့ငါပင်ပန်းတော့ပဲသာတရားထိုင်ရတော့မယ်အဲ့လိုထင်နေတာပေါ့အဲ့ဒီကဘုရားတို့ကတရားနဲ့ပတ်သက်တဲ့သဘောထားမှားနေတာအနရတရားစားတနည်းကဒါတရားကြီးမှန်မှန်တက်ဖို့ဒါပြောတာပါ။ဘာဖြစ်ပြောလဲဆိုတော့တချို့ကျတော့တရားနာနေတရားတိုင်တာကိုပင်ပန်းစီတဲ့အလုပ်လို့ထင်တာပေါ့။ကုသရောရတယ်ဒါပေမဲ့ပင်ပန်းတဲ့အလုပ်လို့ထင်တာပေါ့။အဲ့တော့ဒီတရားနဲ့ပတ်သက်ပြီးတော့ပေါ့။မတွားကျင်တဲ့စိတ်လေးကဒါရှိတာပေါ့။ဒီကုသတရားရဲ့စာအားကတော့ကောင်းကျိုးပေးရတယ်တော့ကောင်းကျိုးပေးမဲ့တရားကိုကုသိုလ်တရားလို့ခေါ်တယ်။ဆိုးကျိုးပေးမဲ့တရားကိုအာကုသိုလ်တရားလို့ခေါ်တယ်။ဒုက္ခဝေဒနာတွေဖြစ်စေတဲ့တရားကိုကုသိုလ်တရားလို့ခေါ်တယ်။တဏ္ဍောဂီကျိုးပေါ့။ဒုက္ခဝေဒနာတွေပေးမဲ့တရားကိုအာကုသိုလ်တရားလို့ခေါ်တယ်။အကုသိုလ်ရဲ့ကျိုးပေးကကံကုသိုလ်ပေါ့။ဉာဏ်ကုသိုလ်ဆိုတာကဝိပဿနာကုသိုလ်ဉာဏ်ကုသိုလ်မဟုတ်တဲ့ကံကုသိုလ်တွေရတော့တို့ဒုက္ခဝေဒနာအနေနဲ့အကျိုးပေးတယ်။တို့ကောင်းကောင်းနေကောင်းကောင်းစားရတယ်ဆိုတာကုသိုလ်ရဲ့အကျိုးပေး။ကုသိုလ်ရဲ့အကျိုးပေးကောင်းကောင်းနေကောင်းကောင်းစားရတယ်ဆိုတာဒုက္ခဝေဒနာပေါ်တာကိုပြောတာ။ကောင်းကောင်းစားတော့ဒုက္ခဝေဒနာပေါ်တယ်။ကောင်းကောင်းနေရတော့ကိုယ်ကာယမှာဒုက္ခဝေဒနာပေါ်တယ်။အရောစေးလေးဣတိဒါမေငင်းငင်းညံညံတတိထားမယ်တတိမပါပဲလေမွန်စီနဲ့တတိမပါပဲလေပြင်ကိုမထွက်စီနဲ့ပေါ့အရိယာသုတေသာကအဲ့ဒီတတိဆိုတဲ့သမာဓိမဲ့ခင်ဖြစ်ဖို့ပေါ့ပညာဆိုတဲ့ဟုတ်တိုင်းမှဆိုနားလေခြင်းဆိုတဲ့သမာဓိတိမဲ့ခင်ဖြစ်ဖို့ပေါ့ဒီကပေါ့အတ္တိထားပြနေတယ်ဆိုရင်ဟိုဒါတရားအားထုတ်တာအမေကြီးရှင်မမငါတို့တတိဆိုတဲ့မေကြီးဖြစ်လာတာပေါ့ပညာမေကြီးဖြစ်ဖို့ကြာတော့ငါတို့ဒီဓမ္မတင်ကပ္ပလုပ်ပြရတယ်ဓမ္မတင်ကပ္ပဆိုတာဟုတ်တိုင်းမှန်စွာတကယ်ဖြစ်နေတဲ့ယုတ်တရားနန္တရားတဘာဝတရားတွေနဲ့ပတ်သက်ပြီးတော့တို့သုံးသက်ဆင်ခြင်မှုပါတယ်။ယုတ်တရားနန္တရားတွေပဲတကယ်ဖြစ်နေတယ်ဆိုတော့သုံးသက်ဆင်ခြင်မှုမပါရင်ကျွန်တော်တို့ကငါတက်ရှူတယ်။ငါတရားရမှာ။ငါခြေတော်ကနာတာ။တရားချင်းတိုင်းငါပင်ပန်းတာ။အဲလိုမျိုးထင်နေရင်တို့ကသဘောထားမမှန်ဘူးပေါ့။သဘောထားမမှန်ဘူးဆိုတာပညာဉာဏ်အားနည်းနေလို့ပေါ့။မမကံကံတိတာနားလေတာအာနေနေလို့ပေါ့တော့မမကံကံနားလေတာကိုတော့ကျွန်တော်တို့ပညာဉာဏ်လို့ခေါ်တယ်မမကံကံနားလေဖို့အတွက်တတိထားတာအာယုန်စိုက်တာကိုတော့တမာတိမေခင်တတိထားခြင်းတတိတရားလို့ခေါ်တာပေါ့အဲဒီတတိတရားနဲ့ပညာဉာဏ်ဆိုတဲ့တမာတိတိတရားတွေဖြစ်အောင်ကျူးစားနေတာတစ်ချက်တစ်ချက်အတွေးတွေပေါ်လာလိမ့်မယ်အတွေးရစိတ်မဟုတ်ဘူးအတွေးအာယုံဓမ္မယုံနော်ကအာယုန်နဲ့စိတ်လဲတာမကွဲဘူးဖြစ်နေတာပေါ့အတန်နဲ့ကြားစိတ်နဲ့မတူဘူးအတန်ကအာယုန်ကြားစိတ်ကစိတ်နဲ့တရားပေါ့အယောင်စင်းနေပုံစံနေကယုတ်တရားအာယုန်ညင်တိစိတ်ကနန္တရားစိတ်ပေါ့ဓာတိဥစုပူတယ်အေးတယ်ဆိုတာကဘောဓပါယုန်အတွေးတိအာယုန်ယုတ်တရား
ပူရဲ့အင်းရဲ့ဆိုတဲ့အာယုန်ကြီးကိုတိတဲ့ကာယဝိညာဉ်ဆိုတဲ့ထိတိစိတ်တရားရတော့နန္တရာကြံသွေးစိတ်ကတော့နန္တရာကြံသွေးလိုက်တဲ့အင်းနဲ့ပတ်သက်တဲ့အာယုန်ကြီးအလောကိုင်းနဲ့ပတ်သက်တဲ့အာယုန်ကြီးအဲ့ဒါတွေကကြတော့အာယုန်ကကြတော့သူကစိတ်မဟုတ်ဘူးဓမ္မာယုန်လို့ခေါ်တယ်အာယုန်နဲ့စိတ်နဲ့ကျွန်တော်တို့ကွဲပြားဖို့လိုတယ်ပေါ့။သူကအာယုန်တိုင်းမှနေသူကစိတ်ကဖြစ်တယ်။စိတ်ကလည်းအာယုန်ကိုတည်တဲ့သဘောကိုစိတ်လို့ပြောတာ။အာယုန်နဲ့စိတ်ကမတူဘူး။ဒါပေမဲ့သူတို့နှစ်ခုကအတူတကွဖြစ်တယ်။အာယုန်မပါဘဲနဲ့လည်းစိတ်မဖြစ်ဘူး။စိတ်ဖြစ်တိုင်းလည်းသူကအာယုန်တစ်ခုခုတော့သူကတည်နေတယ်။ဉာဏ်စိတ်ပေါ်ရင်သူကအစင်းအာယုန်တွေကိုတည်တယ်။ဈာစိတ်ပေါ်နေရင်အတန်အာယုန်တွေကိုတည်နေတယ်နန်စိတ်ပေါ်နေရင်အနတ်အာယုန်တွေကိုတည်နေတယ်ဂျန်တွေးစိတ်ပေါ်ရင်သူကအတွေးအာယုန်ဓမ္မာယုန်ဆိုတဲ့အာယုန်တွေကိုတည်နေတယ်ပေါ့ငါမဟုတ်ဘူးဆိုတာကိုတည်ဖို့ဆိုရင်ဘာဟုတ်လဲဘာဖြစ်နေလဲဆိုတာကိုနားလည်ဖို့ဆိုတာပေါ့အပညာဉာဏ်ဆိုတာကငါမဟုတ်ဘူးယုတ်တရားနန်တရားယုံဉာဏ်တဘာဝတွေပဲဖြစ်နေတယ်ဆိုတော့မှန်မှန်ကန်ကန်နားလည်တာပေါ့အဝိနည်းတည်းကိုတတိထားမယ်တတိထားနေတာကနန္တရာထိနေတာတွေကယုတ်တရားပေါ့တိထက်တဲ့သဘောကယုတ်တရားအတိထက်တဲ့သဘောကနန္တရာမတိထက်တဲ့သဘောကနန္တရာတော့ထိတိတတိပေါ့အာယုန်နဲ့ဒေါ်လာထိမှုတွေကြောင့်ထိတယ်ဆိုတာအာယုန်နဲ့ဒေါ်လာထိမှာနှာခေါင်းနဲ့လေနဲ့ထိတာတကူတည်းကိုပဲပြောတာမဟုတ်ဘူးပေါ့အစဉ္ညာရောက်တော့ဆိုရင်ဒါလေတိုက်တယ်အေးတယ်ဆိုရင်ဒါယာရီဥဒုပေါ့အပြင်ကအေးတတ်နဲ့ကုကာယနဲ့ထိတယ်ပေါ့ထိတဲ့ကံမှာကုကာယအေးတာလေအေးတာကိုတည်တယ်ပြောရတော့တည်ဆိုရင်ရှာနဲ့အရတာနဲ့ထိတယ်ထိတဲ့ကံမှာအရတာကိုတည်တဲ့စိတ်ဖြစ်မယ်ထိတိအရာတာကိုပဲဖြစ်ဖြစ်အရာတာကိုတည်တဲ့စိတ်ကိုပဲဖြစ်ဖြစ်ငါတို့တည်ထားလို့ရတယ်။ဒါပဲဆုံးလုံးစရာတော့ဤဟာထိတိတတိ။ထိတယ်ဆိုတာအာယုန်နဲ့ဒေါ်လာထိမယ်။အခုဆိုရင်ဝင်လေထွက်လေနဲ့နှာခေါင်းနဲ့ထိမယ်။အဇင်းညာလျှောက်တယ်ဆိုရင်လေတိုက်တယ်ဆိုရင်လေနဲ့ပေါ့။တွေးကြည့်စရာအာယုန်နဲ့ကိုယ်ကာယနဲ့ထိမယ်။အဖြော်ရည်တောက်တယ်ဆိုရင်ရှာနဲ့အရာတာနဲ့ထိမယ်။ထိတဲ့အခါမှာအာယုန်တွေကိုတည်တဲ့စိတ်တွေဖြစ်မယ်။ထိတိပေါ့။တိရဆိုတာအာယုန်ကိုတိတာကိုပြောတာအာယုန်ကြီးဆိုတာအရာတာအာယုန်ဖြစ်ရင်ဖြစ်မယ်အတွေ့အကြုံအာယုန်ဖြစ်ရင်ဖြစ်မယ်အတန်အာယုန်ဖြစ်ရင်ဖြစ်မယ်အဲ့ဒါကိုတိတဲ့စိတ်ကြီးဖြစ်မယ်တိတဲ့စိတ်ကိုပဲဖြစ်ဖြစ်ထိလာတဲ့အာယုန်ကိုပဲဖြစ်ဖြစ်ကျွန်တော်တို့တုံးချပြီးတော့တတိထားပြအောင်ကြိုးစားရမယ်တတိတရားဖြစ်ပေါ်အောင်ကြိုးစားရမယ်အာယုန်ကြီးပျောက်ဖို့လုပ်နေတာမဟုတ်ဘူးအာယုန်ကြီးကိုခံစားဖို့လုပ်နေတာမဟုတ်ဘူးအာယုန်ကြီးခံစားတာကိုလည်းပြောင်းအောင်လုပ်နေတာမဟုတ်ဘူးအာယုန်ကြီးကိုခံစားနေတာပဲဖြစ်ဖြစ်ဒါရင်းနဲ့ပတ်သက်ပြီးတော့မမကန်ကန်တတိထားနေဖို့မမကန်ကန်နားလည်ဖို့ပဲလုပ်တာအတွေးအာယုန်ဓမ္မာယုန်ကြီးပေါ်လာရင်လည်းပုံမှန်တိလိုက်ပေါ့အတွေးအာယုန်ကြီးပေါ်ဖို့လုပ်နေရလည်းမဟုတ်ဘူးအတွေးအာယုန်ကြီးလုံးဝမပေါ်ဖို့လုပ်နေရလည်းမဟုတ်ဘူးဒီအာယုန်ကြီးပေါ်တိုင်းပေါ်တိုင်းအမှန်တိုင်းတိအောင်သူရဲ့တဘာဝကိုတဘာဝလို့နားလည်အောင်သတိထားရမယ်အာယုန်ကြီးစိတ်တည်ဖြစ်လာတဲ့အခါမှာအာယုန်နဲ့ဒေါ်လာတိုက်လို့စိတ်တည်ဖြစ်လာတဲ့အခါမှာခံစားချက်တည်ဖြစ်လာတဲ့အခါမှာအကောင်းဆုံးထင်မြင်ချက်တည်ဖြစ်လာတဲ့အခါမှာဒါတွေကိုသတိပဲထားရမယ်ဒါတွေကိုပြောင်းအောင်လုပ်ခိုင်းနေရလည်းမဟုတ်ဘူးဒါတွေကိုတိုးပွားအောင်လုပ်ခိုင်းနေရလည်းမဟုတ်ဘူးဒါမျိုးတတိထားပြနေစေဖို့မှန်မှန်ကန်ကန်နားလည်ဖို့ပဲလိုအပ်မယ်ပထမတတိထားပြနေဖို့ကြိုးစားပေါ့အာယုံကအဓိကမဟုတ်ဘူးဘယ်အာယုံပဲပေါ်ပေါ်တတိထားပြနေစေဖို့ကအဓိကပေါ့တတိထားမှများရင်ဒါငြင်းငြင်းတဲ့စိတ်လေးဖြစ်လာမယ်ငြင်းငြင်းတဲ့စိတ်လေးနဲ့တတိထားဆိုရင်လည်းဒ
啊，你就你就宝贝就拿来啊。啊，婆婆啊，然后年年的水里呢，离他开哪不？阿勇啊，你敢不不？啊，以前的水里呢，离他别你是不不？ဘာပိုင်းမှာတော့ကျွန်တော်တို့ဇောလီနဲ့ပေါ့။ဟောတရားတိုင်ဘာဖြစ်မလဲဘာဖြစ်မလဲဘာတွေတွေ့မလဲပေါ့။ဇောလီနဲ့တတိထားတာပေါ့။နောက်ပိုင်းကျတော့အဲ့ဒီဘာတွေတွေ့တာညာတွေတွေ့တာကအဓိကမဟုတ်ဘူး။ဘာအာယုံညာအာယုံတွေပေါ်တာကအဓိကမဟုတ်ဘူး။တတိထားဖြစ်နေစေဖို့ဟာအဓိက။တတိထားမှများရင်ဓမ္မာတိဖြစ်လာမယ်။ဓမ္မာတိဆိုတာငြိမ်းချမ်းတဲ့စိတ်။စိတ်ရည်လက်အေးဖြစ်နေတဲ့စိတ်ဒီဓမ္မကြီးတွေငြင်းချမ်းတဲ့စိတ်နဲ့တည်ထားတတ်ပြီးဆိုရင်ခန္ဓာဝမ်းကြရင်တော့တို့မမဟုတ်ဘူးဆိုတဲ့အမှန်တရားကိုသိအောင်ဆက်လက်ကြိုးစားမမဟုတ်ဘူးဆိုတဲ့အမှန်တရားကိုနားလည်တာကိုတော့ကျွန်တော်တို့ပညာဉာဏ်လို့ခေါ်တယ်ဓမ္မဒိဋ္ဌိလို့ခေါ်တယ်မမဟုတ်ဘူးဆိုတဲ့အမှန်တရားကိုသိဖို့အတွက်ဘာဟုတ်လဲဆိုတဲ့ဘာဖြစ်နေလဲဆိုတဲ့အမှန်တရားကိုတို့သိရမယ်အဖြစ်နေလဲဆိုတော့ယုတ်တရားယုတ်တဘာဝတွေနဲ့နန္တရားနန္တဘာဝတွေပဲတကယ်ဖြစ်နေတာတကယ်ဖြစ်နေတဲ့ယုတ်တရားတဘာဝတွေနန္တရားတဘာဝတွေကိုကျွန်တော်နားမလည်ဘူးဆိုရင်ယုတ်တရားတွေဖြစ်နေတာကိုကျွန်တော်ကငါကိုယ်ငါခန္ဓာငါဘဝငါအိမ်ငါပစ္စည်းလို့ထင်မှားတာပေါ့နန္တရားတဘာဝတွေစိတ်ဖြစ်စဉ်တွေစားထိုးနေတာဆိုတာကိုနားမလည်ရင်ကျွန်တော်ကခန္ဓာကိုယ်ထဲမှာစိတ်စိတ်ရှိတယ်ထင်ပြီးတော့အဲဒီစိတ်ကိုငါစိတ်ငါအတ္တငါဝိညာဉ်ဒီလိုထင်မှားတာပေါ့ထင်မှားနေဖြစ်နေတာကိုကျွန်တော်တို့ဒိဋ္ဌိလို့ခေါ်တယ်အဝိဇ္ဇာလို့ခေါ်တယ်အမှန်မသိမှုအမှန်မသိဘူးဆိုရင်ယုတ်တရားနဲ့တရားတွေရဲ့တဘာဝအမှန်ကိုမသိဘူးဆိုရင်အယူမှားတွေဖြစ်တယ်ပညာတမတ်ချက်တွေပေါ်မှာအမည်နာမတွေပေါ်မှာတကယ်ရှိတယ်ဆိုအထင်မှားတယ်အပိုင်းငါဆိုင်ဆိုတဲ့ငါဆိုတဲ့တမတ်ချက်တွေကိုတကယ်ရှိလို့အထင်မှားတယ်ကောင်းနေဆိုတဲ့ဆိုတဲ့တမတ်ချက်တွေကိုတကယ်ကောင်းနေတကယ်ဆိုတယ်လို့အထင်မှားတယ်ငါဆိုတဲ့တမတ်ချက်ကောင်းနေဆိုတဲ့တမတ်ချက်တွေကိုတကယ်ဟုတ်လို့ထင်တော့အပိုင်းငါဆိုင်ဆိုတဲ့တမတ်ချက်ကိုတကယ်ထင်တော့ကိုပိုင်သားလေးဆုံးရှုံးမှာဘူးဒါကြောက်ရတဲ့စိတ်တွေစိုးရိမ်တဲ့စိတ်တွေကဖြစ်ရတာပေါ့ကောင်းနေဆိုတဲ့တမတ်ချက်ကိုတကယ်ကောင်းနေလို့ဟုတ်ထင်တော့ဒါညှိတွေ့တော့တာပေါ့မကောင်းဘူးဆိုတဲ့တမတ်ချက်ကိုတကယ်မကောင်းဘူးလို့ဟုတ်ထင်တော့မကြည်မနက်တွေဖြစ်ရတာပေါ့ပြဒနာဖြစ်နေတယ်ဆိုတော့တမတ်ချက်ကိုတကယ်ပြဒနာဆစ်လို့ထင်တော့ဒီပြဒနာနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲနေရတာပေါ့။ရပြဒနာဆိုတာကဒီအမှတ်တင်ညာတွေကိလေသာတွေကဖန်တီးထားတယ်ပေါ့။ဒါတမတ်ချက်ပဲပေါ့။ဥမာဆိုပါဆိုညံနေတာမစားရတာကတကယ်ပြဒနာမဟုတ်ဘူး။ဥပုသ်ဆောင်နေညနေကြမစားရဘူး။အဲ့မဲ့အစားမတက်လို့ပေါ့။ကိုယ်အိမ်မှာညနေစာနေတိုင်းစားနေတယ်။အိမ်မှာမှာညနေစာမစားရဘူးလို့ဆိုရင်ဒါပြဿနာတက်တော့မှာပေါ့။ဘာလို့ဆိုကိုယ့်ရဲ့စိတ်ကိုယ့်ရဲ့အမှတ်တင်ညာကအိမ်ဆိုရင်ဒါညနေစာစားရမယ်ဆိုအမှတ်တင်ညာကလုံထားတဲ့အချိန်မှာအစားရဘူးဆိုရင်ဒါစိတ်ထဲမှာမကြည်မနဲ့ဖြစ်တာပေါ့အရိတာဆိုတော့ညနေစာမကြွေးဘူးညနေစာမစားရဘူးဆိုစိတ်ကတခါလေတတ်မှတ်ထားတော့အရိတာမှာညနေစာမစားရလေစိတ်ကစိတ်ထဲကပြဿနာလို့မထင်ဘူးအမှန်ညနေစာမစားရတာကပြဿနာမဟုတ်ဘူးပေါ့ဒါပေမဲ့စိတ်ထဲမှာညနေစာစားရမယ်လို့စားတဲ့လေလို့တတ်မှတ်ထားတဲ့အချိန်မှာမစားရဘူးညနေစာမကြွေးဘူးလို့ဆိုရင်တော့ဒါစိတ်ထဲကပြဿနာတက်တော့တာပေါ့။ဒ
ရဲ့ပြဒနာဆိုတာအပြင်းမှရှိနေတာမဟုတ်ဘူးကိုယ်စိတ်ရဲ့အဓိကထားမှုတွေကပဲပြဒနာကိုဖန်တီးလိုက်တာပေါ့တရားမထိုင်ခြင်းဘူးအဲ့မှာအတင်းထိုင်ခိုင်းရင်ဒါကိုယ်စိတ်မှာပြဒနာတက်တာပေါ့မာတရားတိုင်နေဆိုတာကောင်းတဲ့လို့ပဲပေါ့ဘာလို့လဲဆိုတော့တရားတိုင်တဲ့ကောင်မှာသတိတမာတိပညာဉာဏ်တွေဖြစ်လာမယ်ကုသိုလ်စိတ်တွေဖြစ်လာမယ်ကုသိုလ်စိတ်တွေဆိုတာကောင်းကျိုးပေးမဲ့တရားတွေကိုကုသိုလ်စိတ်လို့ခေါ်တယ်အမေကနားမလဲတော့ကုသိုလ်စိတ်တွေဖြစ်မဲ့ဟာကိုကောင်းကျိုးပေးမဲ့တရားတွေတိုးပွားမဲ့ဟာကိုမလုပ်ချင်ဘူးပေါ့အဲတော့တရားထိုင်မှုခေါ်ရင်တော့မှခေါ်ရလို့ဒါစိတ်ဆိုးတာပေါ့အခုစိတ်ကမထိုင်ဘူးအဓိကထားနေရင်တရားထိုင်နေဆိုတဲ့ခေါင်းနဲ့လှုပ်လို့တော့မှဒါပြဿနာဆင်းရဲစရာလို့ထင်တာပေါ့အဲဒီကျိုးအရက်တောက်တယ်ဒီစိတ်ထဲမှာတော့တခါတော့ OK ပေါ့တချင်းသားဆိုကြတယ်ပေါ့အခုစိတ်မှာခေါင်းနဲ့လို့သတ်မှတ်ထားတော့အဲ့လိုလောဘဒေါသအလုံးတွေကိုလုံနေရပြီမဲ့လေပျော်စရာလို့ထင်တာပေါ့အကျိုးငါးဖန်းနေမထားတာဝိုင်းနာပါတယ်သူများအတက်ကိုတိုက်ရတာကိုပျော်နေတယ်ကျိုးအပျော်မှုဆိုးအမဲလိုက်တာရှိတယ်အခုစိတ်ထဲမှာပေါင်းနေလို့ထင်ရင်ဒီကိစ္စကသူကပျော်စရာဖြစ်သွားတာပေါ့ပျော်စရာလို့စိတ်ကတတ်မှတ်လိုက်တာပေါ့အကောင်းမှုလို့ထင်ရင်မမကတကယ်ကောင်းတဲ့လုပ်ကိုလည်းကိုယ်စိတ်ကမကောင်းဘူးထင်ရင်အဲဒီကောင်းတဲ့လုပ်ကိုလုပ်နေရပြီမဲ့စိတ်ထဲမှာမပျော်ဘူးပေါ့ပြဿနာဖြစ်နေတာပေါ့ပြဿနာဆိုတာကဉာဏ်နဲ့ပတ်သက်ပြီးတော့ပေါ့လူမကြတဲ့စိတ်တွေမကျေနပ်တဲ့စိတ်တွေဖြစ်နေတာဉာဏ်ဉာဏ်မစားရတာကိုကျွန်တော်ကပြဿနာလို့ခံယူလိုက်ရင်ဉာဏ်ဉာဏ်မစားရတဲ့ပုံမှာစိတ်ညစ်ရတာအញ្ញနေစားမစားတာကုလို့ရတယ်လို့ခေါင်းတယ်လို့ခံယူလိုက်ရင်ဒါဗိုက်စာနေပြီမဲ့လည်းငါကုလို့ရတယ်ဆိုပြီးတော့ဒါပျော်နေတော့တာပေါ့ဗိုက်စာလာခြင်းကအတူတူပဲဒါပေမဲ့အဲ့ဒီပုံမှာမကောင်းမှုကောင်းတယ်ပေါ့ဖြစ်တဲ့နဲ့မဖြစ်တဲ့မှုဆိုတဲ့တတ်မှတ်ချက်ဒီပုံမှာကျွန်တော်တို့ကပြဿနာတွေဖြစ်ရတယ်လောဘဒေါသတွေဖြစ်ရတယ်ဒါ၄ကြားတော့ကျွန်တော်ကတုံးတက်ဆင်ခြင်မှုပေါ့ညံပါလာပြီ။ဟောသမင်းစားတင်လားမစားတင်လားစားတော့ကောင်းလားမကောင်းလားစားရတာကပြဿနာလားစားရတာကကုလို့ရတာလားဟောဒါရီကကြတော့မမငယ်ငယ်တုံးတက်မှုစဉ်းစားမှုတွေမပါဘူးဆိုရင်ကျွန်တော်တို့ကကောင်းတာလုပ်ပြီးမယ်လေဆင်းရဲစရာကျင်းစရာလို့ထင်တယ်မမငယ်ငယ်တုံးတက်တဲ့ဉာဏ်မရှိရင်အာဟုလိုလုံးတွေလုံးနေပြီပဲလေဒါပျော်စရာလို့ထင်တယ်အဝင်တိုင်းတည်ထွက်တိုင်းတည်နေပါဘုံလေးတွက်လေးကိုရှုနေပြီမယ်ဝင်တာထွက်တာဟာအဓိကမဟုတ်ဘူးဒီဘောမှာသတိထားပြနေစီဖို့သတိတမာတိဖြစ်ဖို့ပေါ့ငြင်းငြင်းနဲ့စိတ်လေးနဲ့သတိထားပြည့်နေစေဖို့ပေါ့ပထမတော့သတိတမာတိဖြစ်အောင်ကြိုးစားရမယ်သတိထားပြည့်နေစေဖို့သတိထားလိုက်ဖို့ဟာအဓိကပေါ့နေရာယုံစရာကအဓိကမဟုတ်ဘူးတရားထိုင်နေတဲ့အတိတ်ကဖြစ်ခဲ့တာဒီကိုဒါရမီအာယုန်တွေပဲဖြစ်ဖြစ်ပေါ့ကိုအလုတ်ကန်အာယုန်တွေပဲဖြစ်ဖြစ်ပေါ့ပေါ်လာလိမ့်မယ်ပေါ်လာတယ်များကသူကကိုအတိတ်ကပေါ့ဆွဲလန်းခဲ့တဲ့အကြောင်းတရားတိုင်းပေါ့ညှိတွေခဲ့တဲ့အကြောင်းတရားတိုင်းဟုတ်ထင်ခဲ့တဲ့အကြောင်းတရားတိုင်းသူကဖြစ်ပေါ်လာတဲ့ပုံရိပ်တွေပေါ့ဒါရမီပုံရိပ်တွေပေါ်လာရင်ကိုအတွေးအာယုံဓမ္မယုံမှာဖြစ်လာတဲ့ဒါရမီပုံရိပ်တွေကတကယ်ဒါရမီအစ်စ်မဟုတ်ဘူးကိုဆွဲလန်းခဲ့တဲ့ကိုအဟုတ်ထင်ညှိတွေခဲ့တဲ့အကြောင်းတရားတိုင်းဖြစ်လာခဲ့တဲ့ပုံရိပ်တွေပေါ့ပုံရိပ်ဆိုပေမဲ့သူကယုတ်တရားတော့မဟုတ်ဘူးသူကဘီးတမာမှာဆိုရင်တော့
ဓမ္မယုံကိုဓမ္မတော်ကစေတသိက်လို့လည်းခေါ်တယ်အဲ့တော့အတွေးအယုံဓမ္မယုံนี่ပေါ်လာခဲ့ရင်လည်းဒီဟာကိုအတိထားလိုက်ဖို့ပဲဓာရမီပုံပေါ်လာတာပဲဖြစ်ဖြစ်ဘုရားပုံပေါ်လာတာပဲဖြစ်ဖြစ်ပေါ်ဓမ္မဟာအသွေးအယုံဓမ္မယုံကြီးပဲကိုဖရားတည်ဖို့ဆွဲနေရင်အဲ့ဖရားစီရီပုံကြီးပေါ်လာမှာပေါ့အခုလေကိုကဖရားစီရီတွေနဲ့ပတ်သက်ခဲ့တယ်ဆိုရင်တိတ်ကလာတော့မှာပေါ့အဖရားစီရီပုံကြီးပေါ်လာကိုပတ်သက်ခဲ့တဲ့ကိုဆွဲနိုင်ခဲ့တဲ့ကိုအဟုတ်တင်ခဲ့တဲ့အကြောင်းတရားတိုင်းအသွေးအယုံဓမ္မယုံကြီးပေါ်လာမယ်ပေါ်လာများဟာအကြောင်းကျိုးဓမ္မတွေပဲပေါ့ကိုတမှုရတွေ့ခဲ့တဲ့အကြောင်းတရားတိုင်းအကျိုးတရားအနေနဲ့ပေါ်လာလိမ့်မယ်အကြောင်းကျိုးဓမ္မတွေဆိုတာကပယ်ဖို့လည်းမဟုတ်ဘူးတွေ့ဖို့လည်းမဟုတ်ဘူးဒီအကြောင်းကျိုးဓမ္မတွေကိုမမငယ်ကန်တည်နာလေဖို့ပဲတတိဉာဏ်ပညာဖြစ်ဖို့ပဲကြိုးစားရမယ သမတ်ထားတဲ့တရားကျင့်ကတော့စေပါပါပြီ။တကယ်တရားကျင့်ကတော့ဉာဏ်ပညာဖြစ်တဲ့အချိန်တိုင်းဟာတရားကျင့်ပဲ။အဲ့တော့ဒါလေးတုံးကြီးခေါ်လိုက်ပါ။အဲ့ကျွန်တော်ဉာဏ်ချင်းလေးမှာအမှန်တရားသစ္စာတရားပေါ့။ဒီခန္ဓာဉာဏ်ရောဝိပဿနာတရားဒီနေ့ဉာဏ်ကျမ်းချိန်ပါလေ။ယုဒိယဉာဏ်တရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဉာဏ်ပညာပေါ့ရှင်းလင်းဆွေးနွေးတော့မှာပေါ့။ဟောယုဒိယဉာဏ်တရားတွေကိုဆွေးနွေးနေပဲကျွန်တော်တို့အာယုံတော်ရည်လေးဒါပါလာတော့မှာပေါ့။ဟောဒီနေ့ကတော့တရားစခန်းရဲ့ဒုတိယမြောက်နေ့ပေါ့လား။ဟောဒီကျွန်တော်ရှင်းပြတဲ့မြောက်ကျွန်တော်ဆာရွက်လေးကြီးလည်းပေးထားတာပေါ့။ဘာဖြစ်လဲဆိုတော့တချို့ဟာတွေကကြတော့ပါဠိစကားလုံးလေးကြီးလည်းပါလာတယ်။အဲ့တော့တချို့ကြတော့ပြန်ပြီးတော့မှတ်မိအောင်ပေါ့ဟုတ်လား။အဲ့လိုအရိစာရွက်တွေကိုဒီတိုင်းကြည့်ရင်တချို့နားလည်မှာမဟုတ်ဘူးပေါ့။ကျွန်တော်ရှင်းပြတာလေးနဲ့ပြန်ပြီးတော့တွဲပြီးဖို့လိုတာပေါ့။အခုကျွန်တော်ကပြန်ပြီးတော့နှိပ်ပေးမှာပေါ့လား။အဲ့တော့ကျွန်တော်တို့ဒီနေ့ထပ်ပြီးတော့ယုဒိယနဲ့တရားကိုနည်းနည်းလေးထပ်ပြီးတော့အသေးစိတ်လိုက်မှာပေါ့။အဲ့တော့ဘီးဓမာတွေတချို့တွေတင်မှုတဲ့လူတွေပါလာတော့မသိဘူး။ဗိဓမာရီဆိုရင်တို့ကခွဲခြင်းစိတ်ဖြာတာပေါ့လေဟာယုတ်တရားဆိုရင်ယုတ်ကဘယ်နှမျိုးလဲဆိုတော့28မျိုးရှိတယ်စိတ်ဆိုရင်ဟာဘယ်နှမျိုးလဲ89မျိုးပေါ့ဟာအကျယ်ဆိုရင်121မျိုးလို့ဟာစေတသိက်ဆိုရင်ဒါပါလေ52မျိုးလို့ဟာဒီလောက်များရည်ပါလို့တင်နေရတယ်ဟွန်းတောင်အဲဒါပုံမှန်အပြည့်တော့တို့ကဟာလားငါဆိုတဲ့အထင်မှားရှိတယ်။ဘာလို့ဒီလားရှိလဲ။ငါဆိုတဲ့အထင်မှားရှိတယ်။ဘဝမှာဆင်းရဲဒုက္ခတွေဖြစ်ကြရတာမိမိကြောင့်လားသူတစ်ပါးကြောင့်လားငါဆိုတဲ့အထင်မှားကြောင့်ဖြစ်နေရတာလား။ငါဆိုတဲ့အထင်မှားကြောင့်ဟုတ်လား။ငါဆိုတဲ့အထင်မှားကိုပါဠိလိုဆိုရင်တော့လောဘလို့ခေါ်ရလားဒေါသလို့ခေါ်ရလားမောဟလို့ခေါ်ရလား။အဲဒိဋ္ဌိလို့ခေါ်တယ်။ဒိဋ္ဌိကတော့မောဟနဲ့ခတ်ဆင်တာပေါ့လေ။အမှန်မသိမှုသူအမှန်မသိတော့ပါလေ။အထင်မှားပေါ့ဟလာယူမှားဖြစ်တယ်အဲ့ဒါဘာလို့ခေါ်လဲဒိဋ္ဌိလို့ခေါ်တယ်အဲ့ဒီအဝိဇ္ဇာပေါ့အမှန်မသိမှုနဲ့ဒိဋ္ဌိအယူမှားတွေကြောင့်တို့ကတခြားသောကိလေသာတွေဖြစ်ကြတာလောဘတွေဒေါသတွေပူပန်မှုကိုကုတ်ဆတွေဖြစ်ကြဦးလားဖြစ်ကြပါတယ်ဟလာဘူးစိန်နဲ့စိုးရင်ဒုက္ခတွေဖြစ်ကြဦးလားဖြစ်ကြပါတယ်ဘာကြောင့်ဖြစ်ကြရလဲအဲဟလာစာလို့ဆိုရင်တော့အဝိဇ္ဇာအမှန်မသိမှုနဲ့ငါဆိုတဲ့အထင်မှားတွေကြောင့်ပေါ့ဟလာဘူးဒါပါတော့တိုင်းပြည်မှာလည်းဒီတိုင်းပဲပေါ့ဟလာပြဒနာတွေဖြစ်တော့ဟဟမစိုးရင်ညာဘူးလားအဲဘာလို့လဲဆိုတော့ငါတို့တိုင်းပြီးဟဟငါတို့အိမ်ဟဟငါတို့ဘွားတွေပါလေပျက်စီးသွားမှာစိုးရင်တာဟုတ်ဟဟအဲ့တော့တို့ကအဓိကတော့အဲ့ငါဆိုတဲ့အထင်မှားကြောင့်စိုးရင်မှုတွေပူပန်မှုတွေပါလေဖြစ်ကြတယ်အဲ့ဒါကြောင့်မို့တို့ကငါဆိုတဲ့အထင်မှားကိုကြောက်ဖို့တို့ဘာလို့ကမဲဆိုတော့တရားအထုတ်ရတယ်
ဟုတ်လားတရားအတုချင်းရဲ့ရွယ်ချက်ကငါတို့ပေါ့ဒီနိဗ္ဗာန်တို့တောတပံဖြစ်ဖို့လို့ဆိုတာတော့ဒါတော့ဟုတ်လားနောက်ပိုင်းပေါ့ဟုတ်လားဒါပေမဲ့အဲ့ဒါကြီးကလည်းတို့ကငါဆိုရင်အထင်မှမပြောက်ခဲနဲ့တောတပံတို့ဟုတ်လားနိဗ္ဗာန်ရောက်ဖို့လို့ဆိုတာဖြစ်နိုင်မှာမလားဖြစ်နိုင်ပါဟုတ်လားကိလေသာတွေကုန်ခန်းဖို့ဆိုတာလေအဲ့ဒီငါဆိုတဲ့အထင်မှကိုဘာလို့မလဲထေရှားနိုင်မှာတက္ကရာဒိဋ္ဌိပေါ့ဟုတ်လားမဟုတ်ဆရာတော်ကြီးပြောနေပြောမယ်ဆိုရင်ဒီဒိဋ္ဌိကိုမဖြုံးနိုင်ရင်တို့ကတရားဟာကြီးလဲပါလေမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတော့တောတာပန်လည်းမဖြစ်နိုင်ဘူးနိဗ္ဗာန်ရောက်ဖို့လည်းပါလေမဖြစ်နိုင်ဘူးကိလေသာတွေဟဲ့လားကင်းစင်ဖို့လည်းမဖြစ်နိုင်ဘူးဟဲ့လားဘုံဘုံဆိုရင်လည်းစိတ်ကလေးငြိမ်းချမ်းဖို့မပြောဘူးလားပြောလားစိတ်ကလေးငြိမ်းချမ်းဖို့ဆိုတာလည်းငါဆိုတဲ့အထင်မှားရှိနေရင်ဟဲ့လားငြိမ်းချမ်းပါမလားအဲငါဆိုတဲ့အထင်မှားကြီးတို့ပါလေပြောက်ဖို့တို့တရားအားထုတ်ပါလေဟဲ့လားအဲယောဂီတွေကဟဲ့လားဘဝမှာဆင်းရဲဒုက္ခတွေကြုံကျင်တာလားမကြုံကျင်တာလားမကြုံကျင်ရဲဟုတ်ရှင်ဒီကအဲ့မကြုံကျင်ဘူးဆိုရင်တို့ကဟဲ့လားသူရဲ့ဆင်းရဲဒုက္ခဘူတော့မကြုံကျင်ဘူးဒါပေမဲ့ဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းတရားတွေကိုတော့ညတို့ကဗာလဲဆိုတော့ပြုတ်လုံနေတယ်ဘာလို့နေလဲအဲအချိုးတွေရှိတယ်ဟဲ့လားစီးချိုးရှိတယ်စီးချိုးတော့ပျောက်ကျင်လားဆိုပါလေပျောက်ကျင်တယ်ဒါပေမဲ့အချိုးတွေမစားနိုင်ဆိုရင်တော့ဗာလဲဟုတ်ပါဘူးအဲ့ဘယ်တော့ပျောက်မလဲပျောက်ပါအဲအချိုးတွေတွေးတိုးယောဂတွေမရှိဘူးလားရှိပါတယ်တွေးတိုးတွေမပျောက်ကျင်ဘူးလားဟဲ့အဲ့မဲ့ဟာလားစိတ်တွေမပူပန်နဲ့ဟာလားသွားတော့အငန်းနေအဆက်တွေဟာလားမစားနေဆိုရင်ရလားမရပါဘူး။ဟုတ်ကဲ့ဒုက္ခဖြစ်စေတဲ့အကြောင်းတရားကိုလုံပြီးတော့မှဒုက္ခပျောက်ချင်လို့တော့ရပါမလားမရပါဘူး။အဲအဲ့လိုပဲပေါ့ကျွန်တော်ဆင်းရဲဒုက္ခတွေဖြစ်တယ်ဆိုရင်အဲ့ဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းတရားတွေကိုကျွန်တော်တို့ကလည်းနားလည်ရ။ပြီးရင်နားလည်ပြီးတော့အဲ့ဒါကိုဘယ်လိုဖယ်ရှားမလဲဆိုတာကတော့မလဲ။သိရ။ဟာလား။ဦးဆင်းရဲဒုက္ခတွေဖြစ်စေတဲ့အကြောင်းတရားသိကြပြီလား။အဲဘာလဲ။ဒိဋ္ဌိပေါ့ဟလာဒိဋ္ဌိဟလာတဏှာနောက်ပိုင်းတော့လောဘတွေလည်းပါတာပေါ့လေဟလာဒိဋ္ဌိကြောင့်ငါဆိုတဲ့အထင်မှားကြောင့်ပေါ့ဟလာငါရှိတဲ့ထင်တော့ငါပိုင်နေထင်တော့ဒီပေါ်မှာပါလေလောဘတွေမဖြစ်လာဘူးလားဖြစ်လာတာအဲငါ့ကိုထိတယ်ထင်တော့ငါ့ကိုစော်ကားတယ်ထင်တော့ဘာဖြစ်မလဲဒေါသတွေမဖြစ်လာဘူးလားအော်လောဘတွေဒေါသတွေမာနတွေကလည်းဒီငါဆိုတဲ့အထင်မှားကြောင့်ဖြစ်ရတာပဲမဟုတ်ဘူးလားအော်ဒီနေ့အမြင်ဒါတွေလိုပဲတို့ကသမုဒိယတစ္ဆာလို့ခေါ်တယ်ဘာလို့ခေါ်လဲသုရိယတစ္ဆာဆိုတာကပါဠိလိုပြောလိုက်တာမြန်မာလိုပြောရင်တော့ဗာလေဒုက္ခဖြစ်စေတဲ့အကြောင်းတရားအမှန်တရားဟုတ်လားဒုက္ခဖြစ်စေတဲ့အကြောင်းတရားအမှန်တရားကိုဘာလို့ခေါ်လဲသုရိယတစ္ဆာလေဟုတ်လားဒီလောဘတွေဒေါသတွေဒိဋ္ဌိတွေငါဆိုတဲ့အထင်မှားတွေဖြစ်နေသမျှဘုရားဘာသာတွေစင်ရဲမှလားဗမာလူမျိုးတွေစင်ရဲမှလားဘာသာကြားတွေစင်ရဲမှလားဘုန်းကြီးစီရင်ပါအခုဆိုရင်တော့ဗုဒ္ဓဘာသာတွေစီရင်တာများလားတခြားဘာသာဝင်တွေစီရင်တာများလားဘုန်းကြီးစီရင်ပါဟုတ်အားလုံးစီရင်ဟာဗမာလူမျိုးတွေစီရင်နေကြလားတရုတ်လူမျိုးတွေစီရင်နေကြလားတိုင်းရင်းသားတွေစီရင်နေကြလားဟုတ်ဘုန်းကြီးပြည်နေကြအဲအဲ့တော့စီရင်ဒုက္ခတွေဘာကြောင့်ပြရလဲဆိုတော့အဲ့ဒီအထင်မှားဟလာငါဆိုတဲ့အထင်မှားဒိဋ္ဌိတွေနဲ့ညှိတွေ့မှုလောဘဒေါသမောဟတွေကြောင့်စီရင်နေကြအဲဆင်းရဲနေတဲ့အကြောင်းတရားကိုတို့ပါလေသိရတယ်။ဒီပြီးအဲဆင်းရဲနေတဲ့အကြောင်းတရားကိုတို့ပါတခြားလောကမှာလားဖယ်ရှားမှုကြိုးစားမှာလားဖယ်ရှားမှုဆွန့်လို့ဖို့မကြိုးစားဘူးလားအဲကိလေသာတွေကိုပယ်ဖို့ကြိုးစားတယ်ပေါ့လေဒါပေမဲ့ကိလေသာကတို့ကတို့အမိုက်ပုံးနဲ့ပြစ်တယ်လို့မျိုးကိလေသာတွေကိုသွားပြီးတော့ပယ်လို့ဆွန့်လို့ရလားမရဘူးဒါဆိုကိလေသာတွေကိုဆွန့်လို့ခြင်းနဲ့ဟလားဒီအထင်မှားတွေကိုပေါ့ငါဆိုတဲ့အထင်မှားတွေကိုဖယ်ဖျောက်ချင်နေဆိုရင်တို့ဘယ်လိုလုပ်ရမလဲအမှန်တရားတွေတည်အောင်နားလည်အောင်ပါလေကြိုးစားဆာလူဆိုရင်တော့မေဂီရှင်းပါပြည်အောင်လုပ်ရမယ်နောက်ကတော့အလွယ်လေးအချင်းချင်းလေးပြောလိုက်ရင်တော့ပါလေတတိယဉာဏ်ပညာဖြစ်အောင်လုပ်ရမယ်ဘာတည်အောင်လုပ်ရမလဲတတိယဉာဏ်ပညာစွာနဲ့အဲ့ဒီဒိဋ္ဌိတွေလောဘတွေကိုတခြားလားပယ်နိုင်ပါပဲလားဘယ်လိုဓာတ်ရိုက်ကြီးပယ်လို့မရအောင်ဓာတ်ရိုက်ကြီးပယ်လို့ရပါမလားမရဘူးတချို့တရားအထုံးတဲ့ယောဂီတွေအတွေးတွေပါလေပေါ်လာရင်ဖယ်ဖို့မကြိုးစားရရဘူးလားကြိုးစားပါဖယ်ဖို့ကြိုးစားတော့ဖယ်တိုင်းတော့ပျောက်သွားလာနောက်ပေါ်လာတာပဲလားကြိုးစားပါဖယ်လို့ရလားမရပါဘူးဟုတ်လားဘာလို့ဖယ်လို့မရလဲအဲ့တော့ကျွန်တော်ကနီးမသိဘူးပေါ့လေဒါပါလားဟုတ်လားဥပမာဆိုတော့ကျွန်တော်တို့ဒီခါလေးစီအိုးတွေပါလေမှာအဲ့ဒါတချို့တွေစီအိုးတွေပါလေလေအဲ့ဒါမင်းနေလို့တဲလို့အစ်အပြင်ကိုစီအိုးပါလေမီးလောင်ပြီဆိုရင်တော့ဘာလို့ပါလဲဆိုရေတွေလောင်ကြီးဘာဖြစ်မှန်းသိလဲပူတော့ပြောပါလေစိုးလာတယ်မမမီးငိမ့်တာပဲဒါပေမဲ့မငိမ့်တတ်တော့ပါလေပူပြီးတော့အားပေးလို့ပြပြီးတော့ဘာဖြစ်တာလဲပ
ိုးလောင်လာတယ်ပေါ့လေအဲအဲ့ကမှကျွန်တော်ကနေတဲ့လူကြဘယ်လုပ်လဲအဲအဝတ်ကိုရေဆုပ်ပြီးတော့အုပ်လိုက်တော့မီးမငိမ့်တော့ဘူးလားသူကနီးမှန်လာပေါ့လေဟဲ့လားတို့တူပဲဒိဋ္ဌိတို့လောဘတို့ကိလေသာတွေကိုဖယ်ရှားခြင်းတို့ကဓာတ်ရကြီးဖယ်နေတူကမရအောင်ဟဲ့လားတို့တချင်းတော်ရှိတယ်ဟဲ့လားမုံမုံမေးဖို့ကြိုးစားနေတယ်ပါဖြစ်တယ်ဟာပို့ပြီးတော့အမှတ်ရနေတယ်ဟဲ့လားယောဂီရောမုံမုံမေးဖို့ကြိုးစားဘူးလားအော်ကျူစားဘူးရေ။ဘယ်လိုလဲမေးဖို့ကြိုးစား။အဲဟဲ့လားမုံမုံမေးဖို့ကြိုးစားပြီမဲ့ဘာလို့တတိယနေရလဲ။အော်နေလားမသိတော့ဟုတ်တယ်။အဲအဲ့တော့ तू ကအကြောင်းတရားကိုမသိဘူးပေါ့ဟဲ့လား။ तू ကပယ်ဖို့ကြိုးစားနေတာပေါ့။ तू ကပယ်ကြည့်နေတာကဟဲ့လားဒေါသကြည့်နေတာပဲ။ပယ်ကြည့်နေတာကဘာလဲ။တွေးကြည့်နေတာကဘာလဲ။လောဘကြည့်နေတာ။အဲ့ဒီလောဘဒေါသကိလေသာတွေကသူကပါလေဆိုတော့အဲ့ဒီယုံဉာဏ်နေဖြစ်စေတဲ့အကြောင်းတရားကတခြားလားကိလေသာပဲလားကိလေသာပါ။နောက်ပရိစ္ဆေသမုပ္ပါဒ်တည်ရင်တော့လည်းပြောမယ်သူကကိလေသာနဲ့ကံနဲ့ပေါင်းဆက်ပြီးတော့သူကယုံဉာဏ်နေဖြစ်အောင်မလုပ်တယ်ပြုလုပ်သေးတယ်ဂျေစုပြုတယ်ပေါ့။ကိလေသာတွေဖြစ်နေရင်သူကဒီအတွေးအာယုံဓမ္မယုံနေဟဟဆိုတော့လို့ပေါ့ခံစားချက်ဒီဒီယုံဉာဏ်နေမဖြစ်နဲ့ဆိုလို့ရပါမလားမရဘူး။အဲ့ဒါယုံကျွန်တော်တို့ကဒီကိလေသာတွေကိုကျွန်တော်တို့ကဆိုတော့လို့ပေါ့ပယ်ရမယ်ဒါပေမဲ့ကိလေသာတွေကိုပယ်တဲ့ဒီခါမှလည်းကျွန်တော်ကဓာတ်ရိုက်ကြည့်ပယ်လို့မရဘူးတတိဉာဏ်ပညာဆွမ်းအားနဲ့ဘာလို့ရမလဲပယ်ရမယ်အဲ့ဒါအဲ့မှာမှတတိဉာဏ်ပညာဆွမ်းအားမှာမှပညာပါလေကျွန်တော်တို့ဟိုတရက်ကစပြီးတော့ပြောပြပြီပေါ့အဲ့ဒါပညာပါလေတခါလေဝိပဿနာဉာဏ်နေတန်းပြီးတော့ဖြစ်မှလားမဖြစ်ဘူးကျွန်တော်တို့ကဝင်လေထွက်လေဟာလားရှူရင်းရှူရင်းနဲ့တခါလေဝိပဿနာဉာဏ်နေတန်းဖြစ်မယ်လို့ပါလေထင်းနေတယ်ဒါမင်းအဲ့လိုတမာတိစားနဲ့တန်းပြစ်တာတော့ကျွန်တော်ဗာလဲဆိုတော့ပြောရင်တော့ပါရမီတွေပြည့်နေပြီသာပါတော့ဒီတင်ကျင်းတဲ့ကဘာတသိင်းဟဟဲ့လားအဲ့လိုဆိုရင်တော့ကျွန်တော်ကဗာလဲဆိုတော့အဲ့သာပါတော့ဒီတမာတိစားအားနဲ့ဒီဝိပဿနာဉာဏ်မဉဏ်ဘူဉဏ်တွေပါလဲတန်းပြစ်တယ်ဟဟဲ့လားအဲ့ကျွန်တော်တို့ဒီတာဝကလို့ခေါ်တာပေါ့ဒီတာဝကဆိုတာတခါလေကျွန်တော်တို့ကဒီတင်ကျင်းတဲ့ကဘာတသိင်းနှစ်တင်ကျင်းတဲ့ကဘာတသိင်းပါရမီမဖြည့်တာဘူးဆိုရင်ကျွန်တော်တို့ကရှင်သာရိပုတ္တရာကစလို့ပေါ့သူကတခါလေးသူကတမာရီစွမ်းအားနဲ့ပါလေဝိပဿနာဉာဏ်မဖြစ်ဘူးသူကအ ਨੇ ဆုံးတော့အဲ့ဒီယုံဉာဏ်ဆိုတဲ့အကြောင်းကျိုးတရားလေးကိုဘာလို့ရလဲအတိုင်းတာတစ်ခုတည်းပါလေနားလေရလေစင်ကျင်လိုက်ရပြီးတော့မှသူကပါလေဝိပဿနာဉာဏ်ကြီးဖြစ်ရဟုတ်လားရှင်သာရိပုတ္တရာဆိုရင်လည်းသူကဘုဒ္ဓစီကဒီအကြောင်းကျိုးဟုတ်လားယုံဉာဏ်တဘောကိုတည်ရလဲဆိုတော့ရှင်အာသီစီကပါလေသူကကြားလိုက်ရတယ်ကြားပြီးတော့မှအဲ့ပေါ်မှာပါလေချက်ချင်းဟလာတုံးတဲ့ဆင်ကျင်ပြီးတော့ကြားလိုက်တာတုဒ္ဓမယဉာဏ်ပဲကြားပြီးတော့တိလိုက်တာပါလေတုဒ္ဓမယဉာဏ်အဲကြားလိုက်တဲ့ပုံမှာဆင်ကျင်တုံးတက်လိုက်တာပါလေစေနာမယဉာဏ်စေနာမယဉာဏ်ဖြစ်ပြီးတော့မှပြောပါလေဝိပဿနာဉာဏ်ဖြစ်မယ်ပြီးတော့မှမဉဏ်ပုံဉာဏ်ဒီမှာအစစ်စစ်ဖြစ်တာသူကဒီလမ်းနေပဲသွားတာဒါပေမဲ့သူကမြန်လုံးတော့ကျွတ်တော့ပါလေအတရားနာပြီးတော့တခါတယ်ချက်ချင်းပဲပါလေတရားရွားတယ်လို့ပါလေထင်းနေတယ်သူကစိတ်ကြီးရလဲသူကမျက်နှာတစ်ကပ်မှာဂရေနဲ့ချီပြီးပြစ်လိုက်တော့မသိရင်တော့ကြောက်ပါလေချက်ချင်းပဲတရားရွားရည်လို့ကျင်တာမဟုတ်ဘူးဒီညံစင်ကဒီတိုင်းပဲပါလေသွားဟဲ့အဲ့ဒါဟိုပါလေဒီညံနေပဲဖြစ်သွားတာပါဒါပေမဲ့သူကကြတော့ပါလေဆိုတော့ညံတော့တော့ပါလေတရားနိုင်နေပါလေတရားရသွားတယ်လို့ပါလေထင်းတယ်ဟုတ်လားအဲထို့သူပဲကျွန်တော်တို့ကလေဒီလမ်းစဉ်တိုင်းပဲတော့သွားမှာဟုတ်ဘာလို့လဲဆိုတော့ကျွန်တော်ကဖျားလောင်းနေဟဲ့လားပြည့်စေကဘုရားတွေဖြစ်မယ်ဆိုရင်တော့ဒီကျွန်တော်တို့ဟဲ့လားဒါတွေမနာလဲရတယ်ဟဲ့လားအဲသူပါရမီပြည့်နေတယ်ပါလေဖြစ်တာကျွန်တော်တို့တာဝကလမ်းစဉ်ဆိုရင်တော့ကျွန်တော်ပါလေဒီယုတ်တရားဉာဏ်တရားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပါလေသူတမယဉာဏ်အားဖြင့်မလိုရမလဲသိရမယ်။ဘာဖြစ်လဲဆိုတော့အဲ့တော့မှကျွန်တော်ငါ့ကိုဖယ်နိုင်ပါဘူးကျွန်။ငါမဟုတ်ဘူးဆိုတာကိုသိဖို့အတွက်ဘာဟုတ်လဲဆိုတာကိုပါလေသိရမယ်။ဘာဟုတ်လဲဆိုတာပါလေသိရမယ်။လွယ်မျောမယ်ဆိုရင်တော့ငါမဟုတ်ဘူးဘာဖြစ်နေရလဲ။ယုတ်နဲ့နံပဲဖြစ်နေတာ။အမှန်တော့ကပြောပြီးပြီကျွန်။အမှန်တရားမှာနှစ်ပိုင်းရှိတယ်။ပရမတ်တရားနဲ့ပညာတရားပရမတ်တရားဆိုတာတကယ်ဖြစ်နေတယ်တကယ်ရှိနေတယ်တရားကိုဘာလို့ခေါ်လဲတကယ်ဖြစ်နေတဲ့တရားပညာတရားကတော့တကယ်မရှိဘူးဒါပေမဲ့တို့ကပရမတ်တရားကိုနားမလည်တော့ဘောတန်လျက်ကိုပါလေရေးခြင်းတလို့တန်လျက်ဆိုတာတကယ်ရှိတာပါလေအလင်းမြန်တာတွေပဲရှိနေတာဒါပေမဲ့အလင်းမြန်တာတွေပဲရှိနေရဲဆိုတော့နားမလည်တော့တို့ကအလင်းမြန်တာတွေကိုဘာလို့ကျင်နေလဲရေးလို့ထင်နေတယ်အဲ့ဒါစာကြောရုပ်ကိုတလိမ့်ဆန်လေးတွေကဘာလို့ကျင်နေလဲလူလို့တင်နေတောင်းလေသူတို့အန်ဒီရပေးမယ်အကောင်တကောင်လို့မတင်နေဘူးလားမတင်ပါဘူးဘာလို့တင်နေရလဲအမှန်တရားကိုမသိဘူးအမှန်ရှိတာကအကောင်တကောင်ရှိတာလားလူတယောက်ရှိရလားကောင်ရုံးမြင်နေရဲ့အစုပေါင်းနေပဲရှိတာကောင်ရုံးမြင်နေရဲ့အစုပေါင်းနေပဲတကယ်ရှိတာဟုတ်ပါလေမသိတော့ကောင်ရုံးမြင်နေရဲ့အစုပေါင်းကိုဘာလို့တင်လဲလူလို့တင်နေသူတို့အန်ဒီရပေးမယ်အကောင်တကောင်လို့ပါလေတင်နေအဲ့တော့မကြောက်လန့်ဘူးလား
အဲ့တော့ဒီတတိယဆန်လေးတွေကြောင်းလက်မှုကဘယ်တော့ပြတ်မလဲမပြတ်ဘူးဘာလို့ဆိုတော့ဒီခေါရုံးမြင့်တွေကိုခေါရုံးမြင့်တွေလို့နားလည်နိုင်တဲ့သူတို့အတိညာပါလေမရှိဘူးထို့တူပဲပေါ့ကျွန်တော်ကလည်းဟဟလာငါဆိုတဲ့အထင်မှာဟဟလာပုဂ္ဂိုလ်တတ္တဝါဆိုတဲ့အထင်မှာဟဟလာဒါလေးအထင်မှာကိုကျွန်တော်ကပြောဖို့ဆိုရင်ကျွန်တော်ကတကယ်ဖြစ်နေတဲ့ယုတ်တရားနံတရားတွေကိုကျွန်တော်ကလည်းနားလည်နိုင်တဲ့အတိညာတော့ပါလေရှိရမယ်ဟဟလာရယောဂီရောနားလည်နိုင်ပါမလားကျွန်တော်စာပါတော့ကျွန်တော်တိဟိတ်လို့ခေါ်တယ်ဘာလို့ခေါ်လဲအဲတိဟိတ်ပုဂ္ဂိုလ်ဆိုရင်သူကအကုန်နားလေအဲ့ဒါဂျွီဟိတ်ဆိုရင်တော့နားမလည်ဘူးလေဂျွီဟိတ်ဆိုတာကအတွေ့ပြောမယ်ဆိုရင်တော့ဟိုဘယ်လိုပြောမလဲပညာဉာဏ်မပါတဲ့ပုဂ္ဂိုလ်ပါလေဟဲ့လားအဲအာမောဟမပါဘူးပေါ့အဲဟိုတချို့ကြတော့ဘယ်လိုပြောမလဲတချို့ဘွေးကြီးရပဲဆိုပါဆိုတချို့တွေဟိုအရေစကားပြောရင်တော့ကြက်မပြည့်ဘူးပါဘူးအဲ့လိုဆိုရင်တော့တမျိုးပါလားဒီထဲမှာကြက်မပြည့်ရဲ့ဆိုပါလားအဆွဲဆိုပါလေအကုန်နားလေနိုင်တိဟိတ်ကြီးပဲပေါ့အဲ့တော့အဲ့တိဟိတ်ဆိုတာကသူကအာလောဘအာဒေါသအာမောဟပေါ့ဒီပညာဉာဏ်ဓက်ခံပါလာပါလေဟဟပညာဉာဏ်ဓက်ခံမပါလာဘူးလားမမတော့တရားစကံဝင်နေဒါဒီတရားတွေကိုလာနာတယ်ဆိုတဲ့ဥပါပါလေတခြားလားစိတ်ဝင်စားလို့လားစိတ်ဝင်စားလို့လာလားသူများတင်းခေါ်လို့လာရလားဟုတ်လေဒါဆိုရင်တော့ပါလေအဲပညာဉာဏ်ပေါ့ဟဟသူကသိကျင်တာပေါ့ဟဟဒီပြောရင်တော့ဟုတ်လားဟိုတချို့တွေရှိတယ်ဗုဒ္ဓဘာသာတွေပဲဒါပေမဲ့ဟုတ်လားဒီယုတ်တရားတွေနန်တရားတွေတရားကြောင်းတွေပြောရင်သူပါလေစိတ်ဝင်စားဘူးဒါပေမဲ့ဝေယဝိသလူတခြားကုသိုလ်ရေးတွေတော့ပါလေစိတ်ဝင်စားတယ်ဟုတ်လားအလွယ်ပြောမယ်ဆိုရင်တော့တို့အာမောဟတက်ပါလေမပါဘူးပေါ့အားနေနေရတို့တခါဒီတရားစခင်တော့ရင်ဆရာလေးတို့တရားတော့မထိုင်ခိုင်းပါနဲ့လေဟာကြိုက်တာတော့ခိုင်းပါဟုတ်လားအဲ့တော့ဘာလဲဆိုတော့တချို့ကြတော့လေဒီတရားတွေကိုတို့ကတချို့ကတော့လေစိတ်ဝင်စားစရာကောင်းတယ်လို့နားမလည်ဘူးသူကတရားစံနဲ့ထိုင်နိုင်နဲ့တွဲမှတ်တာဘယ်လိုမှတ်ထားလဲထိုင်နိုင်နဲ့တွဲမှတ်တာတော့သူကထိုင်ရင်လည်းသူကအချိုးကျတော့ဟာလားမဆုပ်ဖို့မကုတ်ဖို့တင်နိုင်လည်းရှိတာပါလေဟဲ့လားအဲသူကကျတော့ဝရိယအားဖြစ်ဖို့တင်တာဒါပေမဲ့တို့ကဝရိယအားတဲ့သူကပါလေအဲမဆုပ်တာကိုပဲသူကပါလေအဆောင်ဟောပေါ့လေအဓိကဓာဏီတော့အဲ့တော့ပါလေနာနာကျင်နာတွေသူကဖြစ်လာတဲ့အခါမှာတော့ပါလေတီးမခံနိုင်တော့ဟောနာနာကျင်နာတွေကိုကြောက်တော့ပါလေတရားကိုပါပါလေကြောက်သွားတော့အဲ့တော့ကျွန်တော်တို့ကဟလာဟိုငါတို့အစာပိုင်းမှာဆိုရင်တော့တို့ကပါလေအဲ့လိုမျိုးပေါ့မလှုပ်ဘူးမကုတ်ဘူးအတင်းကြီးပါလေမတိုက်တော့ဘူးပေါ့ဟလာအဲဒါပေမဲ့တခါတည်းရောက်လေတချို့ကြတော့လေငါတို့ကစိတ်လိုလိုက်တာပေါ့စိတ်လိုလိုက်ဆိုတာတကယ်ကတိတ်ပြီးတော့မညောင်းနေပါတိတ်သွားပြီလေအဲလှုပ်လိုက်ပြီအဲ့တော့စိတ်လိုလိုက်နေရင်လေတို့ကလောဘလိုလိုက်နေရင်လေဒီလောဘဒေါသတွေကိုဆွန့်လွတ်တဲ့ဒီတရားကိုပါလေဟလာနားလည်ဖို့မဖြစ်နိုင်ဘူးဥပမာဆိုတော့ဒီကျွန်တော်ပြောတာတွေကိုနားလည်ဖို့ဆိုရင်အနည်းဆုံးတော့ဟလာတနားကြီးခွဲတော့ပါလေဒီမှာငင်းငင်းလေးပါလေထိုင်နိုင်ရမယ်မထိုင်နိုင်ဘဲနဲ့ဟာညောင်းလာပြီဆိုတော့ထသွားရင်တော့ဘယ်လိုရပါမလဲဟုတ်တော့လှုပ်ကြရတာကဒီလိုလေးနည်းနည်းလေးလှုပ်တာကိုပဲပြောတာမဟုတ်ဘူးဟလာဒီကိုယ့်ရဲ့ညီမန်းချက်ပေါ့တရားနာတာပဲကြီးဒါဆုံးအောင်ပါလေလုပ်ရမယ်အဲဆုံးအောင်မလုပ်ဘဲနဲ့ဆိုတော့ထသွားတာလို့ပါလို့ဟလာနောက်ဆုံးတရားစခန်း9ရက်ဆိုရင်လည်းတရားကြီးပြည့်အောင်တတ်တာလို့ဒါရီယာဝရိယပဲဝရိယဆိုတာကတစ်ချိန်တည်းပဲမလှုပ်တာကိုပြောတာမျိုးဟုတ်ဘူးကိုလိုအပ်မဲ့လုပ်ငန်းကိုပြီးဆုံးအောင်ပါလေလုပ်နိုင်ဟုတ်လားအဲတရားကြီးတနေ့ကိုဟာလား6ကြိမ်ဆိုရင်6ကြိမ်ပြည့်အောင်တက်ရမှာဟုတ်လား9ရက်ဆိုရင်9ရက်ပြီးဆုံးအောင်ပါလေလုပ်နိုင်တာဒါကအဓိဋ္ဌာန်ပါရမီလို့လည်းခေါ်တယ်ပေါ့နောက်တော့တဏှာရောင်လေးမလှုပ်တာကိုပဲအဓိဋ္ဌာန်လို့နားလည်ရမှာမျိုးမဟုတ်ဘူးပေါ့အဲတို့ယုတ်တရားနဲ့တရားကိုစပြီးတော့တို့ပါလေတုတ္တမယဉာဏ်နဲ့ပါလေတည်ရဘယ်လိုတည်ရမလဲဥဒမယဉာဏ်ဆိုပါလေအဆင့်ကြားပေါ့တည်ရမယ်ရုပ်ဆိုတာပါဉာဏ်ဆိုတာပါကိုတည်ရမယ်တည်ပြီးရင်အဲ့ဒါတွေကိုယောဂီတွေကပျောက်ကြားယောဂီတော့မှလားကြားပျောက်ယောဂီတော့မှလားအဲပျောက်ကြားယောဂီဆိုတာတည်လားအင်းဂျာဗီယာနဲ့ပါလေပျောက်သွားတယ်ဘာလို့ဂျာဗီယာနဲ့ပျောက်သွားရလဲအမြင်လို့ပါလားအဲအဲ့တော့ဟလာဒီသဘောတရားလေးကိုပြန်ပြီးတော့ပါလေသုံးသက်ဆင်ခြင်ရမယ်ဘာလို့ရမလဲအဲ့သုံးသက်ဆင်ခြင်မှာများရင်တော့တမတင်ကပ်ပဖြစ်လာတယ်ဘာဖြစ်လာမလဲတမတင်ကပ်ပကတခြားလားပညာမဲ့ခင်ပဲလားမဲ့ခင်ရှိပါမှတဘာပါလေပါပါပဲဟုတ်လားအဲ့တရားအထုတ်နေရပဲတော့တော့မျက်စိမိတ်ပြီးထိုင်မှမဟုတ်ဘူးဒီယုတ်တရားနဲ့တရားလေးနဲ့ပတ်သက်ပြီးတော့သုံးသက်ဆင်ခြင်နေတယ်ဆိုရင်တော့တရားအထုတ်တာပဲတရားအထုတ်တယ်ဆိုတာအဲ့မဲ့ခင်ရှိပါဖြစ်အောင်လုပ်နေရတယ်ဟုတ်လားမင်းကြီးချပါဖြစ်အောင်လုပ်နေရင်တရားချစ်ချလာတရားအထုတ်တာပဲလားဟုတ်ကျွန်တော်တို့ထိုင်ပြီးတော့ငြင်းနေတာပဲဒါပေမဲ့ဒီမင်းကြီးတရားတွေမဖြစ်ဘူးဆိုရင်တရားအထုတ်တယ်လို့ဆိုလို့ရပါမလားမရဘူးလေအကျိုးအဲ့ဒါယောဂတွေပါလေကျင့်တယ်သူတို့လည်းငြင်းနေတာပဲဒါပေမဲ့မင်းကြီးတရားတွေမဖြစ်တော့
ပြောရင်တော့တရားအထုတ်တယ်ပြောရင်တော့ဒီနိဗ္ဗာန်ရောက်ကြောင်းပေါ့ဟဟတရားအထုတ်တယ်လို့ပြောလို့မရဘူးနိဗ္ဗာန်ရောက်ကြောင်းဟဟဒီဝိပဿနာကျင့်နေကျင့်နေဆိုတာကအဲ့ဒီမဲခင်တရားတွေဖြစ်တာကိုပဲပါလေတရားအထုတ်တယ်လို့ပါလို့မလဲနားလေဟဟဒါပေမဲ့ကျွန်တော်ကဟိုပါပေါ့လေပုံမှန်အပြင်တော့ဒီမဲခင်တရားတွေကလည်းဟဟစကားတွေပါတွေပြောနေတယ်ပါတယ်ဆိုရင်မဲခင်တရားတွေဖြစ်ပါမလားဖြစ်ပါဘူးအဲ့တော့အမှန်အေးစေးစေးလေးငြိမ်ငြိမ်လေးနေပြီးတော့ဟဟဒီတရားတွေပါလေပွားများအထုတ်ရဟုတ်လားအဲ့တော့ဒီနေ့တော့ကျွန်တော်တို့ယုတ်တရားနဲ့နတ်တရားကိုစပြီးတော့ပါလေဆွေးနွေးမယ်ပေါ့အဲ့တော့ယုတ်တရားကိုသိဖို့ဆိုရင်ဒါမနေ့ကတော့အကြံပေးလေးပြောခဲ့တယ်ယုတ်တရားဆိုတာခန္ဓာကိုယ်ကြီးကိုပြောတာလားမြေကြီးတွေရေတွေလေတွေမီးတွေကိုပြောရလားအဲ့ဒီမှာကျွန်တော်ရေးတာပြန်လာယုတ်တရားနေပါလေနန္တရားမှန်မှန်တကယ်ရှိနေတဲ့တရားကတော့သူက၃ပါးရှိတယ်ဘယ်ပါးရှိတာလဲ၃ပါးတဘာဝ၃မျိုးပေါ့တရားဆိုတာကအဖျားစုပြီးခေါ်လိုက်တာဘာလို့ပြောခေါ်လိုက်တာလဲအဲ့ပြည့်ပြည့်စုံစုံပြောရင်တော့သူကတဘာဝတရားဟုတ်လားတဘာဝတရားအဟုတ်ရှိနေတဲ့အမှန်တရားပေါ့အဲ့တော့ဘာတဘာဝတရားသူက၃မျိုးရှိတယ်ယုတ်တရားဆိုတဲ့တဘာဝရဲ့နန္တရားဆိုတဲ့တဘာဝရဲ့နိဗ္ဗာန်တရားဆိုတဲ့တဘာဝရဲ့တဘာဝဘယ်လိုမျိုးရှိလဲနိဗ္ဗာန်တရားကကြတော့သူကဘယ်သူမှလုပ်ထားတာမဟုတ်ဘူးသူပင်ကိုယ်တဘာဝဟောပါလေရှိနေတဲ့ရှိတရားဟုတ်လားနိဗ္ဗာန်ကတကယ်ရှိနေတဲ့အရှိတရားနိဗ္ဗာန်ကိုကြတော့သူကရွှေလုံးမယားကြီးရှိတယ်လို့နားလည်ရမယ်ကိုလှမ်းပြီးတော့ကြီးနိုင်ပြီဖြစ်စီမကြီးနိုင်ပြီဖြစ်စီပါလေရှိနေတယ်လို့နားလည်ရမယ်ယုတ်တရားနဲ့တရားကိုတော့သူကဘယ်လိုနားလည်ရမလဲဆိုတော့သူကစက်ပြဘူပေါင်းလို့နားလည်ရမယ်ဘယ်လိုနားလည်ရမလဲစက်ပြဘူပေါင်းနားလည်ရအဲ့ဒါစက်ပြဘူပေါင်းယောဂီတွေမဟုတ်ဘူးတယ်မလားဘယ်တော့မှမဟုတ်လား။ဟုတ်ငယ်တော့ငယ်တော့တတိယလိုက်ပါ။စက်ပြဘူပေါင်းကစက်ပြရေထဲမှာရှိတာလားလက်ထဲမှာရှိတာလား။လက်ထဲမှာမှာပါလေ။မရှိဘူး။ဒါဆိုစက်ပြဘူပေါင်းလုံးချင်ဘယ်လိုလုပ်မလဲ။ပုတ်လိုက်တာ။အော်စက်ပြရေကိုဒီတိုင်းပုတ်ရမှာလားဂွင်းလေးရောလောက်ရသေးလား။အော်စက်ပြရေရဲ့ဂွင်းလေးရဲ့နောက်တော့ဟဲ့လေးရဲ့အဲ့တော့ပေါင်းစုံတော့မှာစက်ပြဘူပေါင်းလေးဟာရှိနေတာလားမရှိရကနေဘွားကလေးပေါ်လာတာလားဒါဆိုစက်ပြဘူပေါင်းကရှိနေတာလားသူ့အကြောင်းတရားတွေပြည့်စုံအောင်လုပ်နိုင်မှာဖြစ်ပေါ်လာတာလားအလားစက်ပြဘူပေါင်းကစက်ပြရေထဲမှာလည်းမရှိဘူးဂွင်းလေးထဲမှာလည်းမရှိဘူးလက်ထဲမှာလည်းမရှိဘူးလေထဲမှာရောရှိတာဒါပေမဲ့အဲ့ဒီအကြောင်းတရားတွေတိုက်ဆိုင်တော့မှပေါင်းစုံတော့မှစက်ပြဘူပေါင်းလေးဟာမရှိရကနေသူတော်သူဆောင်ပြီးတော့ဘွားကနေမဖြစ်လာဘူးလားဖြစ်လာပါဘူး။ဆက်ပြောက်ဘူဟောင်းကအရှိတရားလားအဖြစ်တရားလားအဖြစ်တရားပါ။ဖြစ်တဲ့ကမှလည်းတဏှာရာကရောက်ပြီးတော့ဖြစ်လာရလားမရှိရကနေဘွားကနေဖြစ်လာရလားမရှိရကနေဘွားကနေ။အဲကျွန်တော်ယုံငံနေကိုဘလို့နားလည်ရမလဲဆိုတော့အဲ့လိုနားလည်ရ။ဖြစ်နေအဲရှိနေတာမဟုတ်ဘူးအကြောင်းတိုက်ဆိုင်တော့မှမရှိရကနေပါလေဘွားကနေဖြစ်လာ။ဟုတ်လားဟုတ်ပြီနော်ဒီလိုနားလည်ရမယ်ဟုတ်ပြီနော်အဲ့တော့ယုံငံနေကိုကျွန်တော်တို့ကအရှိဟလာတကယ်ရှိနေတဲ့တရားလို့ပြောပေမဲ့ရှိနေတာတော့မဟုတ်ဘူးအကြောင်းတိုက်ဆိုင်တော့မှာပါပါလေဖြစ်ပေါ်လာတာလို့ပါလေနားလည်ပါမောကကျုပ်စီရတော်ကြီးကဘယ်လိုပြောလဲဆိုတော့ပရမတ်တရားမှာတဲ့ယုတ်တရားနန္တရားနိဗ္ဗာန်တရားဆိုတဲ့တဘာဝသုံးမျိုးမရှိဘူးလားရှိတယ်လို့ပြောပေမဲ့နိဗ္ဗာန်ပဲသူကအရှိတရားလို့ပါလေပြောလို့ရမယ်ယုံငံနေကိုတော့အရှိတရားလို့မပြောဘဲနဲ့ဘယ်လိုပြောမလဲအဖြစ်တရားလို့ပြောဟုတ်ပြီနော်ဖြစ်တာနဲ့ရှိတာတူလားမတူဘူးတူနော်အဲ့ဒါသူကဖြစ်တာတော့သူကတကယ်ဖြစ်တာလားဟုတ်ပြီနော်ဒါပေမဲ့ဖြစ်တုန်းကမှတော့တကယ်ဖြစ်သွားတယ်ဒါပေမဲ့ဖြစ်လာတဲ့အခါမှာသူကပါလေမရှိရကနေဖြစ်လာပြီးရင်သူကဖြစ်ပြီးရင်ဘာဖြစ်သွားမလဲပြက်သွားမယ်ဘာလို့ပြက်သွားရလဲတိလားဟောမမြင်လို့ဘာလို့မမြင်ရလဲဖြစ်ပြီးပြက်သွားလို့ဘာလို့ဖြစ်ပြီးပြက်သွားရလဲဟောမမြင်လို့ဟမ်ပြမင်းလေပြမင်းပြမင်းမလို့ပြတ်သွားရတယ်အကြောင်းတရားဟဲ့ဒါနဝိုင်းကြလို့ကြည့်မယ်သူကယုံနံကိုတော့ကျွန်တော်ကတင်္ခါရတရားလို့ခေါ်တယ်ဘာလို့ခေါ်လဲတင်္ခါရတရားနိဗ္ဗာန်ကိုတော့ဘာလို့ခေါ်လဲအာတင်္ခါရတရားလို့ခေါ်တယ်ဟုတ်လားတင်္ခါရတရားတင်္ခါရတရားလို့ခေါ်တယ်နိဗ္ဗာန်ကိုတော့ဘာလို့ခေါ်လဲဘာလို့အဲ့လိုပြောင်းခေါ်ရလဲဒီကပရမတ်တရားကြီးတူတူဟုတ်လားပရမတ်တရားကြီးမတူဘူးလားယုတ်တရားလည်းပရမတ်ဟုတ်ပြီနော်နန္တရားလည်းပရမတ်နိဗ္ဗာန်တရားကလည်းပရမတ်ပရမတ်ကြာတရားချင်းတူတူနိဗ္ဗာန်ကိုတော့အတ္တိကထလို့ခေါ်ပြီးတော့ယုံဉာဏ်ကိုတော့ဘာလို့တင်္ခါရတရားလို့ခေါ်ရလဲယုံဉာဏ်ပါဘုရား
်နိဗ္ဗာန်ကတော့သူကပြုမြင်စီရင်လို့ဖြစ်တာလားသူငကူတဲ့ဟိုကရှိနေတဲ့သဘာဝတရားလားယုံ ngàn ကြတော့ဗာလေပြုမြင်စီရင်တယ်ဆိုတာဘာတွေကပြုမြင်စီရင်တာလဲကံစေဥဒ္ဓနာကဒါလည်းထက်တယ်မဟုတ်လားသူကအကြောင်းတရားတွေရှိတယ်ဟုတ်လားကံစေဥဒ္ဓလည်းပါမယ်ဟုတ်လားအာယုဒ္ဓရတိုက်တာတွေကမပါဘူးလားအဲ့ဒီအကြောင်းတရားတွေကဘာလို့ပါမလဲပြုမြင်စီရင်တော့မှာပြုမြင်စီရင်တာဆိုနည်းနည်းတချို့ကျတော့နားမလဲဘူးဒီတော့ကအဲ့တော့ဘာစကားသုံးလဲဆိုတော့ကျွန်တော်ပဋ္ဌာန်းကစကားလုံးယူလိုက်တာပေါ့ကျေးဇူးပြုတယ်ဘာလဲကျေးဇူးပြုတယ်ဆိုတာဘာလဲဒီလားပြုမြင်စီရင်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 ဆိုတာဘာလဲကျေးဇူးပြုတယ်မနာပြုမြင်စီရင်ဆိုတာမဖြစ်သေးတာကိုဖြစ်ပေါ်အောင်လုပ်လိုက်တာပါလေပြုမြင်စီရင်တယ်လို့ခေါ်တယ်ဟုတ်လားခုကျွန်တော်ခုလက်နက်ပတ်ထဲမှာခိုလေးတစ်ကောင်ရှိလားမရှိပါဘူးအဲ့ခိုလေးကျွန်တော်ဘွားကလေးပေါ်အောင်လုပ်လိုက်လုပ်ပြမလားလုပ်ပြရင်ယောဂီတွေအံအောင်မလားမအံအောင်ဘူးလားအံအောင်ပါဘာလို့အံအောင်ရလဲမရှိအောင်မရှိအောင်နေဘွားကလေးပေါ်အောင်လုပ်ပြရင်မအံအောင်ဘူးလားအံအောင်ပါဟုတ်လားထူးခြားရင်လည်းမတင်ဘူးလားအဲ့ဆိုရင်တော့ခုဒီလက်ထဲမှာအတန်ရှိလားမရှိပါဘူးဒီလက်ထဲမှာအတန်ရှိလားမရှိပါဘူးဟောအတန်တခြားလားဘွားကလေးမပေါ်လာဘူးလားမရှိရကနေမဖြစ်လာတယ်မထူးခြားဘူးလားဟောထူးခြားတဲ့တရားတွေ့ပြီလားဟဲ့အကြောင်းတိုက်ဆိုင်ရင်ပြောပါလေဆိုတော့အတန်ဆိုတဲ့တရားဟာမရှိရကနေပါလေဘွားကလေးပေါ်အဲ့ဒါသူကဒီတရားရဲ့အခြေခံပဲဟဲ့လားယုတ်တရားနဲ့တရားတွေနားလည်ဖို့တွေ့ပါလေကြည့်ကြမယ်ကျွန်တော်ကယုံဉာဏ်တွေကိုရှိတယ်တင်ပြီးတော့မှတခြားလားရှုနေကြတာပဲလားဒီကယုံဉာဏ်ဟာရှိနေတာမဟုတ်ဘူးဖြစ်ပေါ်လာဖြစ်ပေါ်လာတဲ့အခါမှာလည်းလိုလိုဖြစ်တယ်လို့ထင်ရင်ဥစ္စေတာတည်းဘာလဲဥစ္စေတာတည်းယုံဉာဏ်တွေကိုတောက်လျှောက်ကြည့်ရှိနေတယ်ထင်ရင်ဘာလဲသတ္တသာတည်းတည်းတည်းအဲအဲ့ဒီဆုံးနှစ်ခုကလွတ်မှကျွန်တော်မိစိမပြိပဒလည်လန်းကိုရအောင်အဲ့ဒီလည်လန်းကိုရောက်ဖို့အတွက်ကျွန်တော်ကယုံဉာဏ်ဟိုဘာလဲရှိနေတာမဟုတ်ဘဲနဲ့ဟဲ့လားစောစောတော့ပေါ့ဒါဥမာလေးတော့အမြဲပေးတယ်ဆက်ပြဖို့ဘာလို့နားလဲရအဓိပ္ပာယ်ကတော့အကြောင်းတိုက်ဆိုင်မှာပါလေဘွားငင်းပေါ်လာတာကိုသိစေချင်တာပြီးရင်လက်ကောက်တန်လို့နားလည်ရမယ်အတန်လို့ပေါ့ဟုတ်လားဘုံတီးတာပဲဖြစ်ဖြစ်ဟုတ်လားဆိုတော့ဟုတ်လားခေါင်းလောင်းခောက်တာပဲဖြစ်ဖြစ်ခေါင်းလောင်းတန်ဟာလက်ကောက်တန်ဟာလက်ထဲမှာရှိရလားခေါင်းလောင်းထဲမှာရှိရလားနိုင်မယ့်သူ့အကြောင်းတရားတွေတိုက်ဆိုင်တော့မှဒီတန်ဟာမရှိရကနေပါလေဘွားငင်းပေါ်မိုးစရအဲဘာဘောကကြီးစီအရောကြီးဆိုရင်လည်းမီးချစ်ပေါ့အဲ့ဒါ gas မီးချစ်ပဲပြီးပြီနော်အရင်တော့ဆိုတက်တာမီးချစ်ပဲပြီးပြီအဲ့ဒီဥမာလေးပြီးတယ်အထဲထဲမှာမီးရှိလားမရှိပါဘူးမရှိဘူးမီးချစ်ပူသေးတယ်မှာမီးရှိလားမရှိပါဘူးဒါဆိုရင်ဘေးကဘေးကရောက်လာတယ်ဟဲ့အကြောင်းတိုက်ဆိုင်တော့မှအဲ့အကြောင်းကအဲ့ဒါအရေးကြီးတယ်အဲ့အကြောင်းကဘာလဲဆိုတော့ထပ်ပြီးတော့ရှင်းပြမယ်ပေါ့ဟုတ်လားအခုကတော့ဒီဥမာလေးရတော့တည်တယ်လေတကယ်ရုံငန်တွေကိုဖြစ်စေတဲ့ဥမာလေးကိုတီးဖို့ကြတော့ထပ်ပြီးတော့ဗါလဲရှင်းပြမှာပေါ့အဲ့တော့အကြောင်းတရားတွေပြည့်စုံတော့မှအဲ့အကျိုးတရားဖြစ်ပေါ်အောင်လုပ်လိုက်တာကိုဘာလို့ခေါ်လဲမရှိရကနေဘွားကနေဖြစ်အောင်လုပ်လိုက်တာကိုဗါလေကျေးဇူးပြုတယ်လို့ခေါ်တယ်။သူကျွန်တော်လက်နှစ်ဖက်နဲ့ဟာလာပြင်းပြတဲ့နဲ့ဗါလေရိုက်လိုက်တယ်။ငါဖြည်းဖြည်းလေးရိုက်လိုက်မယ်အတန်ထွက်လာ။ဟာလာလက်နှစ်ဖက်တော့ရှိတယ်။ဟာလာသူ့အတိုင်းအတာတစ်ခုဒီအားတစ်ခုနဲ့ဗါလေထိလိုက်တော့မှအတန်ကဗါလေထွက်လာ။မရှိရကနေဘွားကနေဖြစ်လာ။ဟုတ်ပြီနော်။အဲ့တော့အဲ့ဒီဖြစ်လာတဲ့တရားကသူကအကြောင်းကြောင့်ဖြစ်လာတာမဟုတ်ဘူးလားဟုတ်ပါဘူးဟဲ့လားအခုညာတို့မီးပဲဆိုပါဆိုမီးကတောင်းလျှောက်ကြီးလာနေတာလားတူကြကြရင်ပြတ်သွားရပဲလားမီးကလာပြီးရတယ်မဟုတ်ပြတ်သွားရတယ်ဟဲ့ကျွန်တော်တို့လုံးတဲ့မီးကအခုဆိုလဲတာပါလေဆိုလာတယ်ဆိုလာအာတွင်းတော့ကုန်သွားရင်ဘာဖြစ်တာလဲပြတ်သွားမှာပဲလေဟဲ့လား तू ဘက်ထရီအားကုန်သွားရင်ဘာလဲပြတ်သွားတာตัวแบตเตอรี่อ้าวพอมาหมี่ပြီးတော့มาပါလဲလင်းနေတာแบตเตอรี่อ่ะမရှိတော့ဘူးဆိုရင်လင်းညင်လို့ရလေးတာသူอ่ะအကြောင်းတရားပေါ်မှာหมี่ပြီးတော့ဖြစ်နေတဲ့တရားမှန်သမျှဟာအကြောင်းချုပ်ပြောက်တာ ਨੇ အကျိုးရတယ်ချုပ်ပြောက်တာတနည်းအားဖြင့်အကြောင်းတရားတွေကပြုပြင်စီရင်တယ်ပဲပြောပြောကျေးဇူးပြုတယ်ပြောပြောသူอ่ะအဲ့ဒါကနေဖြစ်ပေါ်အောင်လုပ်ထားလို့ပါလဲအကျိုးတရားတွေကဖြစ်နေရအကြောင်းတရားပျက်စီးသွားတာ ਨੇ အကျိုးတရားလည်းပါလဲဖြစ်တော့ရင်းနာကတော့ယုံဉာဏ်ညာရှိနေတာမဟုတ်ဘူးသူတက်ဆိုင်ရာအကြောင်းတရားတွေကဘာလို့ရမလဲပြုပြင်စီရင်မှကျေးဇူးပြုတော့မှတခြားလားဖြစ်ပေါ်လာရလားအဲကျွန်တော်လက်ချက်ပဲပြတ်သွားရင်လက်ကုတ်တန်ဒီဘဝအတွက်တော့တီးလို့ရပါတော့မလားဘာလို့မရလဲတပတ်လေးရှိသွား
အကြောင်းတရားမပြည့်စုံဘူးဆိုရင် तू အကျိုးတရားကဘယ်လိုမှပေါ်အောင်လုပ်လို့မရတော့အကြောင်းတရားပြည့်စုံရင်လည်းအကျိုးတရားပါလေမဖြစ်နဲ့ဆိုလို့မရဘူးယောဂီတွေနားတွေမကောင်းကြဘူးသားခုကျွန်တော်ရှိကပြောနေတော့အတန်တွေတွက်နေတော့မကြားကျင်ရောရမလားမရဘူးဒီသမားရုံရောက်ရင်တော့ဘာဖြစ်မလဲမကြားကျင်လည်းမဖြစ်နိုင်ဘူးဘာလို့မကြားကျင်မယ်နဲ့ကြားနေရရလဲမကြားကျင်လို့ရပါမလားဘာလို့ဆိုအကြောင်းတရားပြည့်စုံကြတာနားလေးကောင်းနေတယ်ဟာလာအတန်အားလေးကျယ်နေတယ်ဆိုပါလေဈာတိစိတ်ကပေါ်နေမှာပဲဒါပေမဲ့အိမ်ငယ်ရဲ့လူကြောက်ကြားပါမလားဟာဘာပြောလဲအိမ်ငယ်ကြီးတော့ဟာအရှင်းကားဟဲ့ तू ကအကြောင်းတရားပေါ့ तू ကဘဝင်စိတ်ပြောင်းသွားတယ်ဗါလေဘဝင်စိတ်ပြောင်းသွားတယ်ဆိုရင် तू ကပြောရင်တော့ဈာတိစိတ်ပါလေပေါ်လို့မရဘူးဟာလာပေါ်လို့မရတော့ तू ပါလေမကြားတော့အဲ့နာနဲ့တန်နဲ့တိုက်တင်ဈာတိစိတ်ပေါ်မယ်ဆိုတာတခြားလားအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားပဲလားအော်ရတဲ့နေရာမြင်ယုံငံဝင်တို့ကဘယ်လိုနားလည်ရမလဲဆိုတော့ယုံငံဆိုတာတကယ်ရှိတဲ့အရှိတရားပဲဒါပေမဲ့တကယ်ကြီးပဲတောက်လျှောက်ကြီးရှိနေတာတော့ဟုတ်ဘူးအကြောင်းတိုက်ဆိုင်တော့မှဖြစ်ပေါ်လာပြီးတော့ဟာလားအကြောင်းတိုက်ဆိုင်ပြီးတော့မှဘွားကနေဖြစ်ပေါ်လာပြီးတော့မှချုပ်ပြောက်သွားတယ်တို့ကပါလေအနိစ္စတရားပေါ့ဟာလားဒီလိုနားမလည်ရဘူးလားဟာလားတနည်းမြင်ယုံငံဟာရှိနေတဲ့တရားမဟုတ်ဘူးအကြောင်းတိုက်ဆိုင်တော့မှဖြစ်ပေါ်လာတဲ့တရားခုညကလက်ကုတ်ကိုညကပါလေဆိုတော့အခုဖြစ်ပြီးတော့မပြတ်သွားဘူးလားဒါဆိုညဇက်တိုက်ကြီးပဲအဲ့ဆိုအတန်အားဘာဖြစ်နေမလဲဇက်တိုက်ကြီးရှိနေတယ်လို့ပါလေထင်းနေတာတခါလေးမီးဆက်တွေဖွင့်နေဆိုကျွတ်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 နဲ့အတန်ကြီးကရှိနေတယ်လို့မထင်ဘူးလားညလည်းလက်ကုတ်ကိုတောင်ချောက်ပြီးမယ်ရှိနေတယ်လို့မထင်ဘူးလားမမရှိနေတာလားအစားထိုးပြီးတော့ချုပ်ပြောက်နေတာလားအစားထိုးပြီးချုပ်ပြောက်အစားထိုးနေတာကိုနားမလည်ရင်တော့ပါလေတတန်လေးရပဲပါလေရှိနေတယ်လို့ထင်တယ်။ယုံနဲ့နေကိုလည်းတို့ကရှိနေတယ်လို့ဘာလို့ထင်လဲဆိုတော့ तू အကြောင်းတရားတွေကလည်းတို့ကပြောရင်တော့အဆက်မပြတ်ဖြစ်နေတယ်။အကြောင်းတရားတွေကလည်းအဆက်မပြတ်ဖြစ်နေတော့အခုအတန်ပဲဆိုပါဆိုအတန်အဆက်မပြတ်ဖြစ်နေရင်ယောဂီတွေရဲ့ကြားစိတ်ကလည်းပါလေ။အဆက်မပြတ်ဖြစ်နေတယ်။ဒါပေမဲ့ကြားစိတ်ကြီးအแทမှာမြဲပြီးတော့ရှိနေတာတော့မဟုတ်ဘူး။ယုံနဲ့ဟာ तू ကရှိနေတာတော့မဟုတ်ဘူး။ဒါပေမဲ့အကြောင်းတရားတွေကဇက်တိုက်ကျေစုပြုနေတဲ့အတွက်အကျိုးတရားတွေကလည်းအဲ့လားဇက်တိုက်ပြင်းနေတော့တို့ကယုံငံကြီးတွေကိုပါလေတောက်လျှောက်ကြီးရှိနေတယ်လို့ပါလေဒင်းနေရဟုတ်မလားဒါအခြေခံလေးပါလားအဲ့လောက်ဒီဗာများမေးစရာရှိသေးတယ်အမေးစရာရှိရင်လက်ထောင်အမဒီအမေးစရာရှိရင်ဆက်ပြောပါလားဘာဖြစ်လဲဆိုတော့နားမလည်ရင်တို့ကပါလေဆိုတော့ရှေ့ပိုင်းနားမလည်ရင်တော့နောက်ပိုင်းလည်းပါဖြစ်တာလေနာမည်ကခက်တယ်လို့ထင်တာမမှန်တော့ तू ကခက်တာတော့မဟုတ်ဘူး तू ကသူ့တဘာဝလေးကကျွန်တော်ကဗာလဲဆိုတော့ဟိုဟိုဘယ်လိုမလဲကိုတီးနေတဲ့တဘာဝနဲ့အဲ तू ကဗာလဲဆိုတော့မကြားဘူးတော့ဗာလဲခက်တယ်လို့ဗာလဲထင်နေတာဥမာစပိန်စီးတာပဲဆိုတော့ဆိုပါဆိုစပိန်စီးတာခက်လားမခက်ဘူးလားဟဲ့မစီးနိုင်ရင်တော့ခက်နေဟဟလားဘိန်းတစ်ဘိန်းနဲ့ဟဟလား तू ကလူထောင်နေအောင်ဟဟလားဘယ်လိုလုပ်မလဲပေါ့ဟဟလားအဲစီးနိုင်ရင်တော့ तू ဟဟလားဘယ်လန့်စ်ပေါ့ဟဟလားဟဲ့သူဟာဟိုဘယ်နေလိုက်ဒီဘယ်လိုက်နိုင်နေသူကထိမ့်နိုင်ရင်တော့ပါလေမခတ်တော့ဟုတ်လားအဲ့ဒီဘောပဲပေါ့ကျွန်တော်ကဒီတဘောဝါးတွေရဲ့တဘောကိုနားလည်ရင်လည်းသူကပါလေမခတ်တော့နားမလည်ရင်တော့ပါလေခတ်နေတာပေါ့အဲ့တော့ကျွန်တော်ယုတ်တရားကိုကျွန်တော်စပြီးပြောမယ်ယုတ်တရားကိုတီးဖို့ဆိုရင်အနည်းဆုံးတော့ကျွန်တော်အဲ့မင်းကပြောရဲ့ယုတ်တရားကိုမတီးဘူးဆိုရင်ဘာကိုတတိယလိုက်ရမလဲဆိုတော့၉ပေါက်၆ပေါက်ကိုပါလေတတိယလိုက်ဘယ်ပေါက်ကိုတတိယမှာလဲ6ပေါက်ဒါပေမဲ့6ပေါက်တော့မလို့5ပေါက်ကိုတတိယမယ်ဘယ်ပေါက်ကိုတတိယမလဲ5ပေါက်ကိုတတိယအဲတော့ဒီမှာပုံလေးတွေရောပြထားတယ်မြင်ရလားတော့မသိဘူးအပေါက်6ပေါက်မှာ5ပေါက်ရေးထားတယ်ဘယ်ပေါက်ရေးထားလဲ5ပေါက်မျက်စိပေါက်နားပေါက်နှာခေါင်းပေါက်တရားပေါက်ပါလေကိုပေါက်အပေါက်ကလည်းပေါက်လေ5ပေါက်အဲဒီ5ပေါက်ကရုပ်တရားဟုတ်ပြီနော်အဲဒီ5ပေါက်ကိုဘယ်လိုရှုရမှာလဲယုတ်တရားလို့ရှိရမှာဒါပေမဲ့ကျွန်တော်ကမျက်စိကိုယုတ်တရားလို့ရှိရလားငါးမျက်စိလို့ရှိနေတာပဲလားအဲနားကိုလည်းကျွန်တော်ကယုတ်တရားလို့ရှိရမယ်ဟဟလားအဲ့ဒါကိုဘာလို့ထင်နေလဲငါနားလို့ပါလေထင်နေအပေါင်း၅ပေါက်ကယုတ်တရားဖြစ်တယ်လို့မများလေးနေမပြတာဘူးလားပြတာလားအဲ့ဒါဘာလေးလဲလာပြီးတော့တိုက်နေလို့ပြောတာအာယုန်နေနဲ့ခြေစုပ်ပြမှာအာယုန်နေနဲ့ပါလေခြေစုပ်ပြမှာမျက်စိပေါက်ကဘာလာတိုက်မယ်ဟဲ့အယောင်ဆင်းနေတာတိုက်မှာလူလာတိုက်မှာမဟုတ်ဘူးဟလာအယောင်စင်းနေတာတိုက်မယ်ယောဂီတွေမျက်စိအကြည့်ရုပ်ကိုဟလာဘာလာတိုက်မှာလဲအယောင်စင်းနေရတာတိုက်မှာနားကိုဘာလာတိုက်မှာလဲနှာခေါင်းကိုဘာလာတိုက်မယ်ရှာဟိုလာတိုက်မှာအရလာ
ကိုကာယဝါလာတိုက်မယ်အသွေးကြီးတွေကလာမတိုက်ဘူးလားအဲ့လာတိုက်တိုင်းလာတိုက်တိုင်းမှာအဲ့ဒါတွေကတခြားလားယုတ်တရားလို့နားလည်ရမှာလားတို့ဝိပဿနာဉာဏ်အတွက်အခြေခံကဘာလဲဆိုတော့ဟုတ်ဝင်နေတဲ့လေကိုရှူရင်းနဲ့ခါတဲ့ဝိပဿနာဉာဏ်ဖြစ်သွားမယ်ထင်လားဟုတ်ပါဘူးဒါဆိုဝိပဿနာဉာဏ်ဖြစ်ဖို့အခြေခံသုတမယဉာဏ်ကဘာလဲဆိုတော့ယုတ်တရားကိုဘယ်လိုသိရမလဲယုတ်တရားဘယ်လိုသိရမလဲဘယ်လိုသိရမလဲယုတ်တရားဘယ်လိုသိရမလဲဟုတ်လားမလွယ်ဘူးလားလွယ်တာလွယ်ဆိုရင်ကျွန်တော်တို့ယောဂီတိတိအရင်ဖြေကြည့်မယ်ဟုတ်လားယုတ်တရားကိုယုတ်တရားပဲလို့တီးကြတာမတီးကြတာပဲတော့နည်းနည်းစမ်းကြည့်ပါပေါ့။ယောဂီတိတိဖြည့်အရင်ပြင်မှာအောင်ကြီးဥပါဒနဲ့ဒီယောဂီတော့ပါလေ။ယောဂီတိတိဖြည့်ဒီယောဂီတော့ပါလေ有一位当地的当嗯当啊嗯给你压完了啦这雷山能用那个当我表演了当啊这雷山那尤其没那当我表演了我的雷北京当地的嘛北京当啊本马戏的嗯ဘင်းအောင်တရားသိတယ်မလားဘင်းအောင်ဆိုတာဘယင်ယူပြောရလားတရားယူပြောရလားအင်္ဂလိပ်စာတက်တဲ့လူဆိုရင် CAD ကတ်ပါလေအဲ့တော့တို့အခုဟလာအခုဦးကျွန်တော်ကတကယ်ကတော့ကျွန်တော်ပြောလို့မရဟာတခြားလားအတန်တွေပဲဖြစ်နေတာလားအဲ့ဒါ down ဆန်နေအဲ့ဒါမင်းသားဆွဲတဲ့သူကဘာဖြစ်မှာမလဲမင်းသားဖြစ်မှာမယ်တလိမ့်ဆန်ဆွဲတဲ့သူကဘာဖြစ်မှာမလဲအဲဘယင်းတော်လို့ပြောလိုက်တာနဲ့တမိုင်းတွေပါလေတင်တဲ့သူကြတော့ဘာဖြစ်မလဲဘယင်းတော်ကတောင်ကူခင်းမှာပေါ်ရလားဗကံခင်းမှာပေါ်ရလားဟုတ်ပါဘူးအဲ့အဲ့ဒါဘယင်းတော်ကတရားကိုပြောရလားပွင့်ကိုပြောရလားတကယ်တော့ကျွန်တော်ကနားနဲ့ဟဲ့လားလာတိုက်နေမြပါလေအတန်နေပဲအမေတို့ကအတန်နေဟာတခြားလားယုတ်တရားအာယုန်နေပဲလားယုတ်တရားအာယုန်တို့နားနဲ့တန်နဲ့တရိတ်တန်နဲ့တိုက်တဲ့မြာအတန်အာယုန်နေပဲလို့တို့တို့ပါလေတတိမကတ်မိခါလဲအောင်ယူဆိုတဲ့ပါလေကြက်တန်ဖြစ်ပါပြီယူကြီးတော့ဆိုတဲ့ပါလေခွေးဖြစ်သွားပြီစီဒီကတ်ဆိုတဲ့ပါလေကြောင်ဖြစ်သွားပြီဒေါင်းဆိုတဲ့ပါဖြစ်သွားပြီရုပ်ရှင်မင်းသားဖြစ်သွားပြီဟာဘယင်းအောင်ဆိုတဲ့ပါဖြစ်သွားပြီလေတရားတို့ပွဲရုံတို့ဖြစ်သွားပြီအဲတတိယပြင်ပေါ်ဒါတော့ယုတ်တရားကိုပါလဲဆိုတော့ယုတ်တရားပဲလို့စပြီးတော့ပါလဲသတိကတ်တ်အောင်မမေ့တတ်အောင်ပါလဲကြိုးစားဟုတ်လားစာလို့ဆိုရင်တော့တို့အဲ့ဒါပါလဲဆိုတော့ပြင်ဆောင်ဝိညာဉ်လို့ခေါ်တယ်ဘာလို့ခေါ်လဲပြင်ဆောင်ဝိညာဉ်ဆိုတာကအာယုန်နဲ့သွားတာတိုက်တဲ့ခါမှာအပေါက်နဲ့ပေါက်ရှိရတယ်၅ပေါက်၅ပေါက်ကိုပြင်ဆောင်လို့ခေါ်တာအဲ့မှာပေါ်တဲ့ဝိညာဉ်နေဉာဏ်ဒီပေါက်မှာအစင်းပေါ်လေဆိုတာတခြားလားစကုဝိညာဉ်ပေါ်လို့ပဲလားမျက်စိကန်းနေတဲ့လူအားကြတော့မပေါ်တော့ဇကုဉာဏ်မပေါ်တော့မပေါ်တော့ तू ဟာအစင်းအယုန်တွေကိုသိပါမလားသိပါဘူးအခုငါအတန်တွေကိုမကြားဘူးသားကြားလားကြားတယ်ဆိုတာနားမှာပါပေါ်လို့လေသောတာဝိညာဉ်ပေါ်လို့ဟုတ်လားသောတာဝိညာဉ်ပေါ်မှန်ယောဂီတွေဘယ်လိုသိလဲအတန်ကိုသိနေလို့ပေါ့အတန်ကိုမသိလိုက်ဘူးတချို့တွေအိမ်ကိုက်လို့ကျွန်တော်အတန်ကိုမကြားလိုက်ဘူးဆိုတော့အဲ့ဒါဘာဖြစ်သွားရလဲသောတာဝိညာဉ်မပေါ်လိုက်လို့တော်တော်ဝိညာဉ်ပေါ်တယ်ဆိုတာဒီကြားလားအတန်အာယုံကိုတိလိုက်တာပဲလားဟုတ်လားအဲ့ဒါကိုဗစ်ကာလကယောဂီတွေအနမ်းတွေပါရသေးလားအဲ့နမ်းအဲ့ဒါကိုဗစ်ဖြစ်တဲ့လူတွေဆိုအနမ်းရလားမရဘူးအဲ့တော့အနမ်းမရှိလို့မရရလားနှာခေါင်းမရှိလို့အနမ်းမရရလားအဲ့အကြည်တတ်တွေပြတ်သွားတော့နှာခေါင်းမှာအနမ်းတော့လာမတိုက်ဘူးလားတိုက်လားဒါပေမဲ့ဘာမပေါ်ဘူးလေအနံမပေါ်ရလားကာနဝိညာဉ်ဆိုတဲ့နံသိစိတ်မပေါ်ရလားအနံတော့လာတိုက်တယ်လားပေါ်လာပေါ်မှာပဲဟုတ်လားအဲအဲ့တော့ကာနဝိညာဉ်ဆိုတဲ့ဘာလဲနံသိစိတ်ဘာလဲမပေါ်ဘူးဟုတ်လား
တတိယမြင့်တို့ဒီယုတ်တရားတွေကိုကျွန်တော်ကသိရတယ်ဆိုတာတခြားလားအဲ့ဒီပင်စဝိညာဉ်၅ပါးပေါ်လို့ပဲတာအပြင်ကတော့ကျွန်တော်အာယုန်ကြီးကိုကျွန်တော်ကသတိထားတတ်ဖို့ဆိုရင်ကျွန်တော်ကအဲ့ဒီဝိညာဉ်ပေါ်လာတယ်ကိုလည်းပါလေနားလည်ရတယ်တတိယမြင့်တို့မြင်လိုက်တာနဲ့အယောင်ပဲပုံစံပဲဆိုပါလေသတိထားတတ်ရကြားလိုက်တာနဲ့ပါလေအတန်အာယုန်ကြီးပဲယုတ်တရားပဲလို့ပါလေသတိထားတတ်ရဒါနည်းနည်းတော့ခတ်တယ်လို့တော့ရှိတယ်ဟုတ်လားနံလိုက်တာနဲ့ပါလေအနတ်မဲလို့ပါလေသတိထားတတ်စားလိုက်တာနဲ့ကျွန်တော်ကပါလေအရသာပဲလို့သတိထားယောဂီရစားလိုက်တာနဲ့အရသာပဲလို့သိတာလားကြက်သားဝတ်သားလို့သိတာလားအဲကောင်းတယ်မကောင်းဘူးဒီဖြစ်ကုန်တယ်ဟုတ်ပြောထိလိုက်တာနဲ့ပါလေအတွေ့အထိပဲလို့ပါလေထိရမနေ့ကတော့ပြောရင်းနဲ့ပြက်သွားသေးတယ်ဟုတ်လားခုနားနဲ့နားနဲ့မတိုက်ဘူးလားတိုက်လားမဆိတ်ပေါ်လေကြားလိုက်ပါတခါလေတချို့စတိတ်ရှိုးတွေပါလေစပီကာနာရောက်နေပြီဆိုရင်အတန်ကြီးကဒုံဒုံနဲ့မတိုက်ဘူးလားတိုက်လားရင်မတည်တာမတုံသွားဘူးလားတော့အတန်လေးပါလေတိုက်ရတယ်ရင်မတည်တုံသွားတယ်ဘယ်လိုလဲနားနဲ့တိုက်ရအဲ့ဒါကိုကြည်နဲ့တိုက်တာအဲ့ဒါကြတော့အတန်ကသူကဖောရက်ပါယုံဖြစ်သွားတယ်ဘာဖြစ်သွားလဲဖောရက်ပါယုံဖြစ်ပြီးတော့လာတိုက်တော့ဒီခါလေးပါလေဒုံဒုံနဲ့တော့မှဟဲ့လားရင်းနေပါလေမတုံသွားဘူးလားအဲ့တော့ကဒီယုတ်တရားမှလေသူကဘယ်ပေါက်လဲဆိုတော့ခွဲကြကြမယ်ဘယ်ပေါက်နဲ့လာတိုက်လဲဆိုတော့ပါလေအတန်နဲ့လာတိုက်ပေမဲ့ယင်းဒီတုံသွားပြီဆိုရင်ဒါပါလေခါရကြည်ရုံနဲ့လာတိုက်တာယောက်ျားပဲကြီးတော့မစားဘူးလားစားလားဟုတ်လားပဲကြီးတော့စားတော့ပဲကြီးတော့ဝေးအရသာကိုအရင်မတည်ဘူးလားမဟုတ်အရင်တည်တယ်မာလာကိုမတည်ဘူးလားတည်တာမာလာကိုတည်တယ်ဆိုတာဘာနဲ့ဘယ်ပေါက်ကလာတိုက်တာလဲရှာဝလာတိုက်ရမဟုတ်ဘူးလားမဟုတ်ဘူးကိုပေါက်ကလာတိုက်တာဟမ်ဒါကြောင့်မို့အကျော်တွေပါလေရောင်းတဲ့လူတွေကအမြဲတမ်းနှစ်ပြန်ကျော်လို့ရတာလေဘာလို့ရတာလဲဘာလို့နှစ်ပြန်ကျော်လို့ရတာအဲငါတို့ကအရာတော်ကိုပဲခံစားရလားအဲ့မာလာပြောတာတွေကိုပဲခံစားရလားမာလာပြောတာလည်းခံစားတယ်ငါတို့ကလည်းအရာတော်လည်းခံစားတယ်ပယ်ကြီးတော်လေးအကျော်တွေကြတော့ပါလေအဲကျွတ်ရမာခက်မာမာလေးမှာပေါ့ဟာကောင်းကြီးမောင်းလို့ပါလို့ကြတော့မာလာကြိုက်တာလားပြောတာကြိုက်တာလားဟမ်ပြောတာကြိုက်တယ်အဲ့မာလာကောင်းတာလားပြောတာကောင်းတာလားအဲ့ဟင်းညိုတွေပါလေကျတော့ဘာမှကြိုက်တယ်အဲ့ပူလာမှကြိုက်တယ်အဲ့ဒါအဲ့ဒါအေးပါလေတိုက်ရင်တော့ရေကလေးလုံးလေးပါမှပါလေမကြိုက်ဘူးလားပူလာကြိုက်တာလားယောဂီကအေးတာကြိုက်တာလားဟုတ်နှစ်ခုလုံးကြိုက်တယ်အဲ့တော့တကယ်တော့ပူလာကောင်းတာလားအေးတာကောင်းတာလားเออนะนาวายเนี่ยเนาะยามเนี่ยอ๋อยุติยาเนี่ยมาเลยอ่ะอกางซุไม่ป่าวกางซุป่าล่ะไม่ป่าวมัดตาตัวอายุ6ปาရှိတာပေါ့ไอ้ยุติยาอายุ5ปาเนี่ยมาอกางซุป่าล่ะไม่ป่าวนะแล้วธรรมายุเนี่ยมาแต่ไม่ป่าวล่ะแล้วก็แท้ติไปมั้ยอายุเนี่ยมาตะเกียะมาเลยอกางซุไม่ป่าวซ้าๆเลยไปสบายสุอะยาตาอายุนี่ไม่คันซ้าอูตาไม่ยุติสัตตากางล่ะตะเมียดิฉินน่ะกางล่ะจัยงาดิค้าล่ะกางล่ะအဲဒီကတမယာတိချင်တာလေသူတဘာဝရလာရုံ။ကြားချိုရဲဆိုရယ်ခုဘာကြောင့်ကြားလဲ။ဩအတန်ထဲမှာခွေးမပါလာဘူးလား။နော်တို့နားလေးကိုတိုက်တော့ခွေးပါလား။ဟုတ်ဒါပေမဲ့နော်တို့ကအတန်လုံးပဲတိတာလားခွေးပါလာလဲလား။ဟုတ်။အဲဒီကနေအတန်ကိုယုတ်တရားပဲလို့မတိပဲနဲ့။ခြားလားဒီပုဂ္ဂိုလ်တတ္တဝါတွေပါလာတာပေါ့။ဘာကြီးပါလာလဲ။ဟုတ်လား။စားလိုက်ရင်လည်းတို့ကအရာကတက်တက်ပဲလို့တိတာလားဟောစားပါတော့ဝက်သားဆိုရင်ဘာဖြစ်လဲအဲဝက်ကြီးမပါလာဘူးလားတချို့ဆိုရင်ဟာလားတချို့ဆိုရင်ဝက်သားဆိုတဲ့အတန်ကြားရတယ်တချို့ပါလေစိတ်ဆိုးတာမရှိဘူးလားအတန်ထဲမှာဝက်ပါလားဒါဆိုတို့ဘာလို့စိတ်ဆိုးရလဲအဲနာနာပိုင်းကတော့တင်မယ်တို့ရဲ့ဒီအမတ်တင်ညာတွေမှာတို့ကအတန်ကိုအတန်ပဲလို့တို့ပါလေမမှတ်နိုင်ဘူးမသိနိုင်ဘူးပါလေခါနဲ့ပုဂ္ဂိုလ်တ attva အနေနဲ့ယူလိုက်ပြီးတော့ဟလာပုဂ္ဂိုလ်တ attva လို့ယူတဲ့အပြင်ဒီဝတ်ဆိုတဲ့တ attva ကောင်းလားမကောင်းဘူးလားအင်းစားကျင်နေတူတော့ကောင်းတယ်ပါလားအင်းအဲ့တော့မကောင်းဘူးလို့မှတ်ထားတဲ့သူကပါလေမကောင်းဘူးဖြစ်ကုန်ဟလာဒီကတော့အတန်ထဲမှာလည်းမကောင်းတာကောင်းတာမပါဘူးအရာသာထဲမှာလည်းမကောင်းတာကောင်းတာမပါဘူးဓမ္မယာကြီးရှင်သာလည်းသူ့တဘာဝပဲအရာရှိရာလည်းဟ
ဒါပေမဲ့တဘာဝဆိုတာယုတ်တရားတွေကိုပြောတာပါလေဟဲ့လားဒါယုတ်တရားဥပါလေယုတ်တဘာဝတွေကိုပြောနေတာအဲယုတ်တရားယုတ်တဘာဝတွေထဲမှာအကောင်းဆုံးပါလားမပါဘူးမပါပေမဲ့ကျွန်တော်တို့ဟာကောင်းတယ်ဆိုးတယ်လို့ပါလေထင်းနေတယ်အဲ့ဒါတခြားလားယုတ်တရားကိုယုတ်တရားဘဲလို့နားမလည်တာပဲလားမပါဘူးဟာယုတ်တရားကိုယုတ်တရားပဲလို့နားမလည်ပဲနဲ့အတန်ကိုအတန်ပဲလို့နားမလည်ပဲနဲ့တို့ကပါလေဟာလားအကောင်းဆိုးအနေနဲ့နားလေတယ်ဟာလားပုဂ္ဂိုလ်တ attva အနေနဲ့ဟာလားအတန်ကိုစက်တန်ဝတ်တန်ဟာလားအဲအသားကိုလည်းစက်သားဝတ်သားလို့မတိနေဘူးလားမတိပါဘူးဟာလားတတိယမြေတို့ကအစင်းကိုအစင်းပဲလို့ပါလေမတိဘူးအယောင်လည်းအယောင်ပဲလို့မတိဘူးအနီယောင်နဲ့အစင်းကဘယ်ကကောင်းတာလဲဒီလားအယောင်ပဲမပြောရဲဘူးလားအဲဒေါညူလာမဒေါညူစုပြည့်ရဲ့မာမပြည့်ရဲ့ဟုတ်တယ်အင်းအဲနီယောင်စင်းအောင်နေကြတယ်မှာကောင်းတာဆိုတာပါလာဒီတက်မတ်ဟလာတက်မတ်ခြားရကြရပါလားတက်မတ်ကြတာဟလာတော့ပြင်းတော့အရင်တော့ဟလာနီယောင်စင်းအောင်ဆိုတာနဲ့တော့ပါလေပါတီရှူတော့နေဖြစ်ပေါ်ပါဟလာမီးပွိုင်းမှာကြတော့အစင်းအောင်မှာပါခဲ့သွားလာရက်လားသွားပါဘူးဟာဝါရောင်ပါလေဟမ်ဝါရောင်ဝါရဲ့အော်အရှင်ရောအနီရောင်ပါလေဟုတ်အယောင်နေရနေပြီးတော့ရက်ပါလို့အနီရောင်ကနေပြီးတော့ရက်ပါလို့မပြောဘူးလားပြောပါဘူးဟမ်အစိမ်းအောင်ကရက်ပါလို့ပြောလားပြောပါဘူးမပြောဘဲနဲ့ဘယ်လိုရက်ပါတွေကိုပြောနေကြလဲဟဲ့ဒီယောင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမှတ်တင်ညာမှတ်ထားတယ်ဟုတ်လားအဲပါတီနေနဲ့ဆိုရင်နီယောင်ကဘယ်ပါတီဟဟလားအစိမ်းအောင်နေဆိုဘယ်ပါတီကျွန်တော်ရအမှတ်တင်ညာပါလေမှတ်တာဟာဘယ်ယောင်ကမကောင်းဘူးဟဟလားကောင်းနေဟဟလားအရင်ကမဲထဲတော့ကလည်းဒီလိုမပြောကြဘူးလားဒီကအယောင်နေထဲမှာကောင်းတာဆိုတာပါရလားဟုတ်ဘူးဒါပေမဲ့တော်တော်ကတခြားချက်တွေနဲ့တိုင်းတာပြရပါလေတတ်မှတ်ပြီးတော့ကောင်းနေဆိုတယ်လို့မဖြစ်ကြပြန်ဘူးလားတကယ်သူတဘာဝအယောင်ဆိုတာတခြားလားအလင်းပြန်ခြင်းကြောင့်ဖြစ်လာတာပဲလားတကယ်အယောင်ထဲမှာအကောင်းဆိုမပါဘူးပြောရင်ကတော့ယုတ်တရားယုတ်တဘာဝမှာပါလေအကောင်းဆိုမပါဘူးဒါပေမဲ့တို့ကပါလေကောင်းနေဆိုးနေဆိုပြီးတော့ထင်မြင်နေတာတတ်မှတ်နေတာကကြတော့ဒါနောက်ပိုင်းပေါ့ဟာနန္တရားတွေကပြုလုပ်နေတာဘာတွေကပြုလုပ်နေတာသူယုတ်တရားကြီးတတ်တက်ကကြတော့ကောင်းတာလည်းမပါဘူးဆိုးတာလည်းပါအယောင်စရာလည်းယုတ်တဘာဝပဲအတန်စရာလည်းယုတ်တဘာဝပဲအနန်စရာလည်းယုတ်တဘာဝအရာသာစရာလည်းယုတ်တဘာဝပဲအတွေ့အထိကလည်းယုတ်တဘာဝအတွေ့အထိမှာမှပထဝီပါမယ်တေဇောပါမယ်ဝါယောပါမယ်အာဘောတော့ပါတယ်ဒါပေမဲ့တို့အာဘောကိုလည်းတို့ကကိုကာယအချင်းဓာတ်ရိုက်ပါလေမတိနိုင်ဘူးနာယေယောဂီတွေပါလေမကြဘူးလားကြတာတပါးကြီးလည်းဟုတ်အဲ့မဲ့မျက်စိမိတ်သားတွေဆိုရင်နာယေတွေကြလာရင်တို့ရဲ့ဟာအေးပြားကတခြားကအေးဆက်အေးဆက်ဖြစ်လာတာအေးဆက်အေးဆက်ဆိုတော့ပထဝီလားအာဘောလားဝါယောလားတေဇောတည်းရဲ့ကျွန်တော်တိလိုက်တာတေဇောအေးဆက်ဆက်ဆိုတာတပြေးပြေးလိမ့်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 နဲ့အောက်ကိုမချလာဘူးလားအဲလှုပ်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 ဆိုတာအဲ့ဒါပထဝီလားတေဇောလားအာဘောလားဝါယောလားဝါယောလှုပ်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 ကတကယ်အာဘောကိုညီတို့ကိုကာယမောက်အားဖြင့်ညီတို့ကလည်းမတိနိုင်ဘူးတကယ်တိသွားတာပါလေလှုပ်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 ဆိုတော့ဝါယောအေးဆက်ဆက်ဆိုတော့ပါလေတကယ်တေဇောနဲ့ပါဝယ်တိရတယ်ဝါယောပဲတိရဒါပေမဲ့တို့ကပါလေဟာနှာရည်ကြလာပြီဆိုပြီးတော့အေးကြတယ်လို့တိတာသူကအေးဆိုတာကသူကစင်ကျင်ပြီးတော့မှတိရသူကအေးကိုအာဘောကိုကျွန်တော်ဓမ္မယုံပေါ့ဓမ္မယုံဆိုတာသူကပြန်စင်ကျင်ပြီးတော့မှတိရတဲ့အာယုံဘာလို့ခေါ်လဲဓမ္မယုံသူကကာယကိုကာယအာမြင့်တိနိုင်တဲ့အာယုံကကြတော့ပထဝီတေဇောအာဘောမပါဘူးဝါယောပဲပါတယ်လို့ပါလေနားလေဟာလားယောဂီတွေတခါလေးမိသားပိုင်းနဲ့တချို့တွေဟာလားဒီဂျန်နီဘာဆိုရင်တော့မီတာပိုင်းနဲ့ထိုးတာတွေပဲမရှိဘူးလားရှိတာလားမတိဘူးလားတိလားရေနဲ့မတိဘူးလားရေနဲ့တိတာပါတကယ်ရေနဲ့တိတာမဟုတ်ဘူးတခါလေဟာလားအာယီကုနဲ့တိတော့နောက်တော့မှမလန်ကြနိုင်ဘူးလားအာယီကုနဲ့တွန်းထိုးလိုက်ရဲ့ဆိုတာပါလေရေလားဝါရောလားဝါရောနဲ့တိတာတကယ်လို့များနာသွားတယ်ဆိုရင်အဲ့ဒါဘာဖြစ်သွားလဲပထဝီမာနာနဲ့တိတာဟာလားဒီနေ့ကလည်းတို့အတွေ့အထိမှလည်းတို့ကသုံးမျိုးခွဲတာပါပထဝီနဲ့တည်ရင်မဖြစ်မယ်မာရာပြောတာလေဖြစ်ရင်ဖြစ်မယ်ဟုတ်လားလှုပ်ရှားတဲ့သဘောတွန်းထိုးတဲ့သဘောလေးဖြစ်ရင်ဒါပါလေဝါယောဟုတ်လားထောက်ကန်တဲ့သဘောပေါ့ပူလေအေးလေဆိုရင်ဒါပါလေဒီဆိုအဲ့ဒါတွေကတခြားလားယုတ်တရားအာယုန်တွေပဲလားယုတ်တရားအာယုန်တွေပါ
ပထဝီတန်းနဲ့တေဇောတန်းနဲ့ဘယ်ဟာကောင်းတာလဲ။ဟဲ့ယုဒိယအယုန်နေပဲကောင်းတာဆိုတာမပါဘူး။ယလို့ခြေတော်ကြီးတောင်းပြီးတင်းပြီးမာပြီးဆိုရင်အဲ့ဒါပါလေ။ဒဝီပထဝီဖြစ်တာ။ယောဂီတွေတရားနိုင်နေဝေဒနာတွေမတတ်ဘူးလား။ဘယ်လိုတတ်လာရလဲ။ငါတို့အမှန်မှန်ဝေဒနာကယုဒိယမဟုတ်ဘူးနော်။ဝေဒနာပါလေ။နန္တိယမာတောင်းနေတင်းနေဆိုတာကပထဝီဓာတ်တွေဖြစ်နေတာ။ဒါမင်းတို့ကပထဝီဓာတ်ကိုဘယ်လိုတင်နေလဲဆိုတော့ဝေဒနာလို့တင်နေ။အဲ့ဒါပညာတတ်တာမားတာပေါ့လေ။ရေရပါလေပထဝီဓာတ်တွေဖြစ်နေတာ။အဲ့ပထဝီဓာတ်ပေါ်မှာမှသူကခံစားတဲ့သဘောတွေဖြစ်တယ်။ဟဟ။ကြိုက်တဲ့သဘောမကြိုက်တဲ့သဘောတွေနဲ့ဟဟဒုက္ခဝေဒနာတွေနဲ့မခံစားဘူးလား။ခံစားလိုက်တာနန္တရာသူက။အဲ့ခံစားလိုက်တာမှသူကဝေဒနာ။တောင်းတာတင်တာကြီးတွေကဝေဒနာမဟုတ်ဘူး။သူကပါလေရုပ်တရားပထဝီမမတော့တောင်းတာတင်းတာမာတာတွေကပါလေယုတ်တရားပထဝီတွေအဲဒီပထဝီသဘောတွေများလာတာကိုပဲတို့ကပါလေတောင်းနေတင်းနေမာတယ်ခဲတယ်ဒီလိုပြောတာဟုတ်တကယ်တော့တို့ကမမတော့ဟိုတို့ဥပမာဆိုရင်တို့ကမာတာပြောတာကိုပါလို့ပြောလဲဆိုတော့ပထဝီလို့ပြောတယ်အမမကတကယ်ကမာတာပြောတာမဟုတ်ဘူးပထဝီပဲဖြစ်နေတယ်ဒါပေမဲ့ပထဝီတွေများနေတာကိုပဲတို့ရဲ့တင်ညာပါလေမာတယ်လို့တတ်မှတ်တယ်ပထဝီတွေနဲတော့ဝင်ကြတော့ပါလေပြောနေလို့တမတ်တယ်တကယ်မာလာပြောတာကြီးကပညာချက်တမတ်ချက်တကယ်ဖြစ်နေတာကပထဝီတက်ပဲဖြစ်တာနားလည်နိုင်မလားနားလည်ပါဘူးတို့လူတွေကတော့ပူလာအေးလာတဲ့အဲ့တိုင်းပဲတို့ကတို့ကအမြင်နဲ့စန့်ကျင်ဘက်ကြီးဖြစ်တယ်အမှန်မှန်တကယ်ယုတ်တရားကတို့ကဟိုတေဇောပဲပေါ့အဲပထဝီဆိုလည်းပထဝီပဲပေါ့တေဇောဆိုလည်းပါတေဇောပဲဟုတ်လားအခုဆိုလည်းယာတိဥဒ္ဓမအေးဘူးလားမမတေဇောတက်တယ်ဒီဖြစ်နေတာနော်တေဇောတက်တွေများလာတာကိုပဲပါလေပူတယ်လို့တတ်မှတ်ပြီးတော့တေဇောတက်တွေနဲပါတာကိုပဲပါလေအေးတယ်လို့တတ်မှတ်တာဟုတ်လားတကယ်ကြီးယုတ်တရားကကျွန်တော်တို့ကယုတ်တရားတက်တက်ပဲအဲယုတ်တရားတက်တက်ပေါ်မှာမှကျွန်တော်တို့ကပါလေသောတာလူဘောပထဝီဓာတ်ကိုမာတယ်ပြော့တယ်ဟုတ်လားတေဇောတက်ကိုပူတယ်အေးတယ်ဟုတ်လားအဲဒီခြင်ထဲရတာတွေကကောင်းတယ်ခြူထဲရတာတွေကမကောင်းဘူးဆိုတာတွေကတခြားကတတ်မှတ်ချက်တွေဖြစ်သွားတာပဲလားအဲယုတ်တရားအစ်စ်ကိုနားမလည်ဘူးဆိုရင်တို့ကတမတ်ချက်တွေကိုပဲတို့ကယုတ်တရားလို့ပါလေသင်နေကြအတရားပြင်တို့ဝိပဿနာဉာဏ်ဖြစ်ဖို့ဆိုရင်အနည်းဆုံးတော့ယုတ်တရားကိုပါလေယုတ်တရားပဲလို့နားလည်ရမယ်တတိယမယ်အောင်းမရဘူးတောင်းတာတင်းတာကြီးဖြစ်လာပြီဆိုရင်ဘယ်လိုနားလည်နိုင်ရမှာလဲပထဝီပဲယုတ်တရားပဲလို့နားလည်ရမယ်အဲပထဝီယုတ်တရားထဲမှာကောင်းတာပါလားမကောင်းတာပါလားအဲယုတ်တရားတက်တက်ပဲဒါပေမဲ့ကျွန်တော်တို့ယုတ်တရားတက်တက်ပဲလို့တကယ်ကတိနိုင်ကိုစူးစမ်းရတာပေါ့လေစူးစမ်းရင်းနဲ့ပဲကျွန်တော်တို့ကတခြားလားမကောင်းဘူးလို့ထင်လာမှာပဲလားမကောင်းဘူးမကောင်းဘူးလို့ထင်လာရင်အဲ့ဒါယုတ်တရားကဖြစ်တာလားနန္တရားကဖြစ်တာလားနန္တရားပါဒီကယုတ်တရားကြီးတက်တက်မှာတော့မကောင်းတာကောင်းတာမရှိဘူးဟုတ်လားယုတ်တရားတက်တက်ပဲလို့ပါလေနားလေအဲယုတ်တရားကိုကျွန်တော်တို့ကတတိထိုင်းနဲ့ပဲနောက်ကျွန်တော်တို့ဘယ်ကိုရောက်လာမလဲဆိုတော့နန္တရားစီကိုရောက်လာလေရောက်လာမယ်။နန္တရား။ယုတ်တရားတော့တို့ကဟိုခြေခံအဖြစ်ပေါ့လေတို့ကနားလည်းဘူးမလွယ်ဘူးလားလွယ်လား။အဲ့ဒီယုတ်တရားအခုပြောလိုက်တာဗလည်းမျိုးရှိပါလေ၁၀မျိုးပေါ့။၁၀မျိုးမှာတို့ကအာယုံကပုံတင်ရှားတယ်။ဥပမာမျက်လုံးကိုရှုတတ်ဖို့ကနည်းနည်းတော့ခက်တယ်။အနားကိုနားကိုရှုတတ်ဖို့ကပါလေခက်တော့ခက်တယ်ဟုတ်လား။အဲ့တော့အာယုံကတော့ပုံတင်ရှားတယ်။မျက်စိကိုလည်းမျက်စိကလည်းယုတ်ပဲအစင်းကလည်းယုတ်ပဲအတန်ကလည်းယုတ်ပဲနားကလည်းယုတ်ပဲနှာခေါင်းကလည်းယုတ်ပဲနာလေရုပ်ပဲဒါပေမဲ့ဒွါရဘက်ကိုရှူတာနဲ့အာယုဘက်ကိုရှူရတယ်ဆိုဘယ်ဟာပုံထင်ရှားလဲအာယုဘက်ကိုထင်ရှားလို့ကျွန်တော်ကပါလေအာယုဘက်ကိုပါလေဇောင်းပြီးတော့ပြောတာပေါ့မမဒီအကြည့်ရုပ်တွေကိုလည်းရှူလို့မရဘူးလားရလားရတယ်ဒီဒီနားလည်းနိုင်မလားညာလားအဲယုတ်တရားတွေကိုရှူရင်းနဲ့တို့နောက်နန္တရားတွေဖြစ်ပေါ်လာတာကိုလည်းတို့ပါလေတတိထားမိရတယ်ဟုတ်ပြီတော့အခုအောင်ကြီးကိုပါတယ်နဲ့အဲဒါပေမဲ့ရိုးရိုးလူတယောက်ကိုတမေးကြည့်အောင်ကြီးကိုဆိုရတယ်ဘယ်လိုပြောမှန်းသိလဲကျက်တန်လို့မပြောဘူးလားပြောမလားဒီယိုကြီးဒေါ်ဆန်နဲ့အင်္ဂလိပ်စာတက်တက်လို့ဘယ်လိုပြောမလဲခွေးတန်လားခွေးလားဒီယိုကြီးဒေါ်ကခွေးလားဝုတ်ဝုတ်ကခွေးလားဝုတ်ကတန်ဒီယိုကြီးဒေါ်ကပါလေတော့ဒီလိုကြီးတော့လို့ပြောလိုက်မယ်အဲ့ဒီအတန်ထဲမှာခွေးပါလားအောင်ကြီးကိုပါတယ်လေအတန်မယ်အဲ့ဒီအတန်ထဲမှာကျက်ပါလား
ဗုဒ္ဓောဆိုပါတယ်ဘုရားမဟုတ်ဘူးလားဟာအဲဗုဒ္ဓံတရဏံကိစ္ဆာမိအဲ့ဒါပါလေဘုရားရှိခိုးတာမဟုတ်ဘူးလားဗုဒ္ဓံဆိုတဲ့အတန်ထဲမှာဘုရားပါရလားတရဏံဆိုတဲ့ထဲမှာဘုရားပါရလားဂိဆာမိထဲမှာဘုရားပါရလားအောက်ဆိုတဲ့အတန်ထဲမှာကျက်ပါရလားဤဆိုတဲ့အတန်ထဲမှာကျက်ပါရလားဥဆိုတဲ့အတန်ထဲမှာကျက်ပါရလားဘယ်မှာမပါဘူးဒါပေမဲ့တို့ဘယ်လိုဖြစ်သွားလဲဆိုတော့ကြားလိုက်တဲ့ကိစ္စမှာအတန်ထဲမှာကျက်မပါပြီမဲ့ကျက်ကဘုရားရောက်လာရတယ်ဟဲ့တို့ငငယ်တုန်းကအဲ့အောက်ကြီးဥဆိုပါလေကျက်တန်လို့ပါလေမှတ်ထားရေမှတ်ထားတဲ့အတွက်သူကအဲ့ဒီအတန်ကိုကြားလိုက်ကမှာတင်ညာပေါ့အမှတ်တင်ညာပါလေပေါ်လာပေါ်လာတဲ့ကမှာလေသူကတဏျာရံကရောက်လာတာလားမရှိရကနေဘွားကနေပေါ်လာတာတင်ညာမပေါ်လာဘူးလားနားနဲ့တန်နဲ့တိုက်တဲ့ကမှာလေကြားတိစိတ်လေးရောမပေါ်လာဘူးလားကြားတိစိတ်လေးကအပြင်ကရောက်လာတာလားနားထဲမှာကြိုရှိတာလားအတန်နဲ့နားနဲ့တိုက်တော့မှာပါလေဘွားကနေမပေါ်လာဘူးလားဘွားကနေဆိုပါလေမရှိရကနေတဘာဝတရားဖြစ်လာတာဘာလဲဘွားကနေလို့ပြောတာအဲ့ဒါကလေးတွေတူတူပုံလို့ပေါ့တူတူပုံတာကျတော့တဏျာနေပါလေဘွားကနေမထွက်လာဘူးလားအဲ့လိုထွက်လာတာမဟုတ်ဘူးနော်ဘွားကနေဆိုပါလေယုံတရားထွက်လာတာကိုပြောတာမဟုတ်ဘူးမရှိရကနေသူကအကြောင်းအားလျော်စွာတဘာဝတရားဖြစ်လာတာဘာလို့ခေါ်မလဲဘွားကနေပေါ်လာတယ်လို့ပြောတာမဟုတ်ဘူးနော်ဟလာနားနဲ့တန်နဲ့တိုက်တော့ကြားတိစိတ်လေးဟာသူ့အကြောင်းအားလျော်စာပေါ့ဟလာနားနဲ့တန်နဲ့တိုက်ရင်မြေစိတ်ပေါ်မှာမလားမပေါ်ပါဘူးဘူးရောင်းကြီးရဲ့လက်ပေါ်ကိုကျွန်တော်တော့တကြားလေးလာပြီးတော့မတင်ဘူးလားတင်မလားတင်မယ်ဆိုရင်မချိုးဘူးလားမချိုးပါဘူးမချိုးဘူးဘာဖြစ်လို့လဲရှာနေရဟဲ့ရှာနေရတာနဲ့တိုက်တော့မှာပါလေချိုးစိတ်လေးကပေါ်လာချိုးစိတ်လေးကတကြားထဲမှာရှိရလားရှာထဲမှာရှိရလားရှာနေတကြားနဲ့တိုက်တော့မှာမရှိရကနေပါလေဘွားကနေပေါ့လဘောဒီကြားလေးတင်လိုက်တော့ချိုစိတ်ပေါ်လာပေါ်ပါဘာစိတ်ပေါ်လဲဟဲ့အဲနည်းနည်းလေးလေးတော့မဖြစ်ဘူးလားအဲ့ဒါဘာစိတ်ပေါ်လာလဲထီးထီးစိတ်မပေါ်ဘူးလားပေါ်လာဟုတ်ပြောရင်ငါကတော့အာယုံနဲ့တော်တာတိုက်တဲ့ခါမှာစိတ်တွေလည်းမပေါ်လာဘူးလားပေါ်လာလားဟုတ်လားအဲ့ဒါနားနဲ့တန်နဲ့တိုက်တာနဲ့ကြားစိတ်ပေါ်တယ်အဲ့ဒီကြားတဲ့ပုံမှာမှာအောက်ကြီးလို့ဆိုရင်တော့ချက်တမ်းပဲဘုံတော်ဆိုရင်တော့ဗာလေဖျားပဲဟုတ်လားဒီလိုကြည့်တော့ဆိုတော့ခွေးပဲဆိုတာတွေကတခြားကအမတ်တင်ညာကအမတ်တင်ညာပေါ်လာပြီးတော့ तू ကပြောနေတာလားအမတ်တင်ညာပေါ်လာအဲ့ဒါမိဘိုင်းမှာအနီယောင်ကရက်ပါဆိုတာအနီယောင်ကပြောရတာပုံမှန်အမတ်တင်ညာပေါ်လာလို့ပါလေပြောတာဟိုတော့ဒါပါတော့ဟိုအရင်ခေတ်ကပေါ့ဟဲ့လားမိဘိုင်းဒီပေါ်ကစားတော့တက်လာတဲ့လူဆိုရင်ဘာဘူးသူတာမှမရှိဘူးဆိုရင်မိဘိုင်းနေတယ်ဆိုရင် तू ကရက်ပါမလားမရပါဘူးမရက်တာလေဟဲ့ तू ကအနီယောင်ကရက်ပါဆိုတဲ့အမတ်တင်ညာ तू ပါလေမပေါ်လာဟဲ့လားပေါ်လေနောက်တင်ညာပေါ်ပြီးပြီဆိုရင်နောက်ဘာပေါ်လဲဆိုတော့ဝေဒနာပေါ်လာမယ်။ဘာပေါ်လာမလဲ။ဒီလေးကွာ तू ကနောက်ပိုင်းရရင်တော့ရှင်းပြမယ် तू ကအတွဲလိုက်တွဲလိုက်ကြ བྱ ိုင်းနဲ့တည်းပေါ်တယ်လို့လည်းပြောလို့ရတယ်။ဒီကမွေသားလို့ဝေဒနာဘယ်လိုနေမလဲထပ်ပြီးရအောင်အမြင်လိုက်တာပါလေကျွတ်ပါမြင်လိုက်တာပုံစံတိုင်းမဟုတ်ဘူးလားအဲအခုကြောက်ကလေးညာကြောက်ကလေးကိုမကြောက်ဘူးလားကြောက်လားဟာကြောက်ဘူးလားအဲ့တော့ကျွန်တော်တို့ဗာလဲဆိုတော့ဟဟလာအခုဒါပါတော့ကြောက်တဲ့စိတ်ဖြစ်သွားတယ်ပဲဆိုပါလို့မကြောက်ဘူးလားကြောက်လားဟဟလာဒီကတော့ခွေးကကြောက်စရာကောင်းတာလားကြွက်ကကြောက်စရာကောင်းတာလားမွေကကြောက်စရာကောင်းတာလားဟဲ့တို့တို့ဟဟလာပုံမှန်အပြင်တော့တို့ဟဟလာမွေဆိုရင်တော့ဒီချက်ပုံမကြောက်ဘူးလားကြောက်တယ်ဒါပေမဲ့တချို့မွေတွေကဟဟလာအစိမ့်မရှိတဲ့မွေဆိုရင်ရောကြောက်ပါမလားကြောက်ဘူးမွေးစုံကြောက်တာပဲတချို့နောက်တာကြီးရှိတယ်တချို့ဆိုရင်ဟုတ်လားမွေးစစ်တိုင်းပဲပလတ်စတစ်နဲ့လုပ်ထားတာလေဟုတ်လားအဲတချို့ဆိုရင်အဲ့ဒါလေးနဲ့ပြစ်ပေးလိုက်ရင်တခါလေးပါလေ
ဟဲ့နောက်ဟောရလားတချို့ဆိုရင်တက်တာတွေပါရောက်ပါလေဖြစ်သွားနိုင်ဒါပေမဲ့သူ့ကိုကြိုပြောထားမယ်ဟဟဲ့ဒါပလတ်စတစ်ငွေလေးပဲတကယ်မကြိုက်ဘူးဆိုရင်တော့သူကြိုက်ပါမလားကြောက်ဟဟဲ့အဲ့တော့သူကဘာလဲဆိုတော့သူကမှန်မှန်တော့သူကဒီမြင်ရတဲ့အစင်းပေါ်မှာလေသူကဘာလဲဆိုတော့အမှတ်တင်ညာတွေရပါလေဖြစ်တယ်အဲ့အမှတ်တင်ညာကကြောက်စရာလို့မှတ်ယူလိုက်ရင်တခြားလားကြောက်တဲ့စိတ်ဖြစ်သွားရပါ
မကြိုက်ဘူးဗျာတင်ညာကကြောက်စရာလိုလုပ်လိုက်တာနဲ့ဝေဒနာမှာဘယ်လိုခံစားရလဲအဲကြောက်ကြဲဆိုတဲ့ခံစားချက်ကဒုက္ခဝေဒနာဖြစ်မလားဒုက္ခဝေဒနာဖြစ်မလားဒုက္ခဝေဒနာဒေါမနတဝေဒနာလို့ခေါ်တယ်ဗျာဒေါမနတဝေဒနာဆိုတာမကောင်းတဲ့သဘောပေါ့ဟာလားဒုက္ခဝေဒနာလို့မပေါ်ဘူးလားပေါ်လားငြိုတိဆက်တာကောင်းလားမကောင်းဘူးလားဟဲ့ကြိုက်တဲ့လူကကောင်းတယ်ဆိုတော့ကြိုက်တယ်ကြိုက်စရာကောင်းတယ်လို့တတ်မှတ်ထားတဲ့လူရဲ့စိတ်မှာတော့ဗာလဲဆိုတော့ငြိုတိဆားလိုက်ရင်ဘာပေါ့မလဲဒုက္ခဝေဒနာပေါ့အဲကျွန်တော်ဆိုရင်ငြိုတိဆက်တာကိုဗာလဲဆိုတော့အဲမအဲငရုတ်ကြီးကိုအကျဉ်းလုပ်ပြီးတော့မစားတော့ကျွန်တော်အရင်တော့ကစားတယ်ဒါပေမဲ့စားတိုင်းစားတိုင်းကျွန်တော်ဘိုက်လေအောင်တော့ကျွန်တော်အမတ်တင်ညာကအရင်တော့ကတော့ဗါလေကြိုက်တယ်နောက်ပိုင်းဘိုက်လေအောင်လာတော့ဗာဖြစ်သွားလဲအမတ်တင်ညာကဗါလေမကောင်းဘူးလို့တတ်မှတ်လိုက်တတ်မှတ်လိုက်လေတတ်မှတ်လိုက်ရောအခုနောက်ပိုင်းငရုတ်ကြီးနည်းနည်းဆက်တာနဲ့ပြောပါလေဒီခါမစားနိုင်တော့ဘူးလားမစားနိုင်ဘူးဆိုတော့တခြားလားဒုက္ခဝေဒနာပေါ်လို့ပဲလားဒုက္ခဝေဒနာပေါ်တော့တချို့ကျတော့နှစ်ချီးတွေပါလေထွက်နေတာကငရုတ်ကြီးပါရင်ဆွတ်မစားဘူးလားဘာလို့ဆွတ်စားဟဲ့သူစိတ်ထဲမှာတော့ဒုက္ခဝေဒနာပေါ့အမမားတော့ပူတဲ့ဝေဒနာပေါ့လေပေါ့လားဒါပေမဲ့တင်ညာကတော့မကောင်းဘူးလို့တတ်မှတ်လိုက်ရင်ဒီပူတဲ့ဝေဒနာကိုပဲကျွန်တော်ပါလေကောင်းတယ်လို့ဒုက္ခဝေဒနာအနေနဲ့ပါလေခံစားတယ်အဲ့မခံစားဘူးလားခံစားပါဘူးဝေဒနာဆိုတာတခြားလားခံစားတဲ့သဘောပဲလားအဲ့ကျွန်တော်ရဲ့အမှတ်တင်ညာကတော့မကောင်းဘူးလို့တတ်မှတ်လိုက်တော့စက်တန်နဲ့ပါလေဒုက္ခဝေဒနာအနေနဲ့ပါလေခံစားတယ်အဲ့တော့ဝေဒနာဆိုပါလေခံစားရတယ်ဆိုဒီဘက်မှလည်းရေးထားတယ်နော်ဒီလိုပဲယုတ်တရားပရမတ်တရားပါလေယုတ်တရားနန္တရားနိမ့်မန္တရားယုတ်တရားတော့အများလို့တော့မရေးတော့ဘူးဒီမှာရေးလိုက်တာဟုတ်ပြီနော်နောက်နန္တရားကပါလေဒီမှာစိတ်ရယ်ပညာရယ်ဝေဒနာရယ်အဲ့ဒါမြင်ရလားနောက်ကလူရေမြင်ရပါဘူးဟာအဲ့မမြင်ရလဲအခုမှတ်လိုက်ပါလားအဲ့စိတ်ပါမယ်ပညာပါမယ်ဝေဒနာပါမယ်စေတနာပါအဲ့နန္တရားကိုတို့ကဘီးဓမ္မဘောမှာတင်မယ်ဆိုရင်တော့တို့ကစိတ်ဆိုရင်တို့က89ပါးလောက်တင်ရမှာဘယ်နှမျိုးတင်ရမှာလဲ89ပါးစေတသိက်ဆိုရင်တော့ပါလေ52ပါးလောက်တင်ရမှာအဲ့တော့အလောင်းအများကြီးမှတ်ချင်တာလားယောဂီ4မျိုးလောက်ဆိုတော့ပြီလား4မျိုးလောက်ဆိုတော့ပါဘူးဟာများများများသေးသေးလားများပါဘူးအဲ4မျိုးလောက်တော့မှတ်နိုင်တယ်မဟုတ်လားမှန်ပါတယ်အဲ့မမြင်ရလဲအခုမှတ်လိုက်ပေါ့နန္တရားဘာပါမလဲစိတ်ပါမယ်တင်ညာပါမယ်ဝေဒနာပါမယ်နောက်ပါလေစေနာပါမယ်၄မျိုးဘုံဘုံအနတ္တလက္ခဏာတုတ်တွေပါနေတင်လားတင်ပါရဲ့အတင်းနခန္ဓာ၄ပါးမပါဘူးလားပါပါတူတူပဲနခန္ဓာ၄ပါးကိုပြောရမယ်ဟုတ်ပြီနော်စိတ်ဆိုတာဘာခန္ဓာလဲဝိညာဉ်နဲ့ခန္ဓာတင်ညာတင်ညာခန္ဓာဝေဒနာစေဒနာသင်္ခါရခန္ဓာသင်္ခါရခန္ဓာစေဒနာဆိုတာတခြားလားစိတ်စောတိုက်တွင်းတဲ့သဘောလားစိတ်စောတိုက်တွင်းတဲ့သဘောပါဝေဒနာဆိုတာဘာသဘောလဲခန္ဓာသဘောဝေဒနာဘာကိုခံစားမှာလဲဟမ်အာယုန်ကိုခံစားမှာဟုတ်တယ်စိတ်ကဘာကိုတိမှလဲအာယုန်ကိုတိမှတင်ညာဘာကိုမှတ်သားမှာလဲအာယုန်ကိုကောင်းတယ်ဆိုးတယ်ဆိုပါလေမှတ်သားမှာအဲ့တော့ဒီနန္တရားကိုပြောလိုက်ပြောလိုက်အာယုန်ကပါလေတွဲပါစိတ်ဆိုတာတခြားလားအာယုန်ကိုတိတဲ့သဘောပဲလားမြင်သိစိတ်ဟာဘယ်အာယုန်ကိုတိမလဲအစင်းအယောင်တွေကိုတိတဲ့သဘောဒီအတန်ကိုတိတာပါစိတ်လေကြားစိတ်ကြားစိတ်ကဘယ်အယုံကိုတိလဲနာမ်စိတ်ကဘယ်အယုံကိုတိလဲတိတိစိတ်ကဘယ်အယုံကိုတိလဲတိတိစိတ်လေဟဲ့အတွေးတိအယုံကိုတိမယ်ဘာလို့တိမလဲအတွေးတိအယုံဆိုတာဘာတွေလဲပူလာအေးတာပြင်းပြင်းမယ်မာလာပြောတာပြင်းပြင်းမယ်လှုပ်တာညင်တာပြင်းပြင်းမယ်ဟာအဲ့ဒီအယုံမတိဘူးလားတိလားပူလာအေးတာလှုပ်တာမာလာတွေကိုဘယ်ကဲဘယ်ပေါက်ကတိရလဲကိုပေါက်ကတိကိုပေါက်မှာပေါ်တဲ့စိတ်ကိုဘာစိတ်လို့ခေါ်လဲတိတိစိတ်လို့ခေါ်တယ်နားပေါက်မှာပေါ်တဲ့စိတ်ကိုဘာလို့ခေါ်လဲနှာခေါင်းပေါက်မှာပေါ်တဲ့စိတ်ကိုဘာလို့ခေါ်လဲနန္တိစိတ်လို့ခေါ်တယ်ဟုတ်ပြီနော်ကြံသွေးစိတ်ကဘယ်အာယုံကိုတိလဲအဲဓမ္မအယုံအသွေးအာယုံကိုတိတယ်
အဒီရနေနေလူကြီးတွေများတော့ဒီရလူကြီးတွေဝင်းဥကားကြည့်ဦးရမလားကြည့်ဘူးပါတယ်ဝင်းဥမှာနှခမ်းဝေးပါလားမပါဘူးလားပါပါတယ်အဲ့ဒါဝင်းဥကဘလာကောင်းလားမကောင်းလားပါပါတယ်ဟာဘယ်လိုကြည့်ရလဲကြည့်ဘူးပါဝင်းဥကရှိတော့လားမရှိပါဘူးမရှိရင်အခုဝင်းဥကြောင့်ပြောတော့ဘာကြီးပေါ်လာလဲဟဲ့ဓမ္မယုံကြီးပေါ်လာတယ်ဝင်းဥမရှိဘဲနဲ့ဘယ်လိုပေါ်လာလဲအဲအတိတ်ကတော့မှတ်ခဲ့တယ်အဲ့တင်ညာကကျေးဇူးပြုလိုက်တဲ့အခါမှာအဲ့ပြောရင်တော့ကြံသွေးပြီးတော့ဗါလေအဲ့ဝင်းဦးပုံတန်းနေကဓမ္မယုံနေနဲ့ပေါ်လာဟုတ်ပြီနော်အဲ့ကြံသွေးလိုက်ပြီးအမှတ်ရလိုက်ပြီးဆိုရင်ဘာအာယုံပေါ်လဲဓမ္မယုံဩဓမ္မယုံပေါ်လေပြန်နားလေဒါတရားမြေသားနန္တရားနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နားလေဖို့ပေါ့အဲ့ဒါတွေကိုကျွန်တော်ဝိပဿနာရှုဖို့ဆိုရင်ကျွန်တော်ကဘယ်လိုတော့မလဲဆိုတော့တူတူပဲယုံတရားကိုကျွန်တော်ဘယ်လိုရှုရမှာလဲယုတ်တရားပဲလို့တတိကရမယ်ဟဟာရှုရမှာဖြစ်တယ်လို့နန္တရားတွေကိုလည်းကျွန်တော်ဘယ်လိုရှုရမှာလဲနန္တရားတွေပဲလို့ရှုရဟဟာဥပဝေဒနာပေါ်လာရင်ကျွန်တော်ဘယ်လိုရှုရမှာလဲနန္တရားပဲလို့ရှုရမယ်ဒါမှမဟုတ်ဝေဒနာပဲလို့ရှုရအဲတူတူပဲနော်ဝေဒနာဝေဒနာလို့သိတယ်ဆိုတာတခြားလားနန္တရားပဲလို့သိတာပဲလားတတိယနေ့ဝေဒနာခံစားတဲ့ဘောဟာတခြားလားနန္တဘာဝပဲလို့သိရမှာပဲလားဟဟာအစီအလေးပွဲနာမှာမြည်လဲမသိဘူးမပညာဟာမပညာဒါကတော့မပညာလို့ခေါ်လိုက်ပြီဘာပေါ်လဲတန်မဲ့အတန်ခေါ်ရလားငါနာမည်ပေါ်ရလားဆရာလေးရောငါနာမည်ဟဲ့ဆရာလေးရောပါလေငါနာမည်ခေါ်ရဆိုပြီးတော့မဖြစ်လာဘူးလားငါနာမည်မဖြစ်သွားဘူးလားအမမငါနာမည်ဖြစ်တာမဟုတ်ဘူးဆရာလေးရောဒုံမလားအချပြီလားเอ้ยอ๋อ4นี่ชื่อพี่บ่อะมัธปัญญาซะเนี่ยดีจังมาเจอมัธปัญญาเอาชื่อได้ล่ะตะบาเลยไม่ชื่ออ่ะล่ะเอ๊ะถ้ามาแล้วตะชุบวยตุลาดิชื่อเหรอพี่บวยตุลาดิชื่อจนก็มัธปัญญาซะเนี่ยเสียเลี้ยงอะไรบ่ล่ะเอ๊ะง้าวขอเลยหัวแล้บ่ล่ะง้าวขอเลยไม่เจ็บมุนะกินล่ะเนี่ยนาเนตันเนใต้มาอ่ะบ่ล่ะตันอตันบ่ล่ะยุทธยาตันบ่ล่ะยุทธยาไม่ผิดป่ะအဲ့ယုတ်တရားပဲဖြစ်ပေမဲ့နန္တရားတော့မပေါ်လာဘူးလားတော်ခန္ဓာ၅ပါးကတပြိုင်နေတည်းပေါ်နေတာဟုတ်လားအဲ့တော့အတန်လည်းဖြစ်တယ်လို့အတန်ရောက်ပါလေဈာတိစိတ်ကောမပေါ်ဘူးလားပေါ်လာဈာတိစိတ်ပဲပေါ်ဈာတိစိတ်ကတော့ဘာလို့ပဲတည်လဲဆိုတော့အတန်အာယုံပဲတည်တယ်ဘာလို့ပဲတည်လဲကိုယ်ဒီနားမှာဆိုတော့ကြောင်လေးခွေးလေးရှိရတယ်မပညာလို့ခေါ်လိုက်တာနဲ့သူတို့လည်းအတန်ပဲလို့မတည်အတန်ကိုမကြားလိုက်ဘူးလားကြားမလားကြားတယ်ဆိုတော့သူတို့လည်းဘာပေါ်လို့ပဲလေကြားစိတ်ပေါ်လို့ဘာပေါ်လို့လဲကြားစိတ်မပေါ်ဘူးလားပေါ်တယ်ဒါပေမဲ့သူတို့ကြတော့မပညာဆိုတာဟဲ့လားဒီဆရာလေးကိုခေါ်တယ်လို့သူတို့ကြတော့သိပါမလားဟဲ့ဒီဆရာလေးကကြတော့ငါ့ကိုခေါ်တယ်ဆိုပြီးတော့မသိဘူးလားဘာလို့သိရလဲသိညာပေါ်လာတာကြားစိတ်ချင်းကတော့တူတူပဲဒါပေမဲ့အမှတ်သိညာကြတော့ပါလေမတူတော့ဘူးယောဂီလေးဆရာလေးကကြတော့ပါလေငါ့နာမည်ကိုပါလေခေါ်တယ်လို့ပါလေသိလိုက်ကျေးဇူးဆရာလေးလေးနှစ်မတိုင်ခင်တော့မပညာလို့ခေါ်လိုက်ရင်ငါ့ကိုခေါ်ရလို့ဒီပါမလားလူဘဝနာမည်တော့ပါတယ်မာယူတဲ့ဟမ်မမချူဟမ်အဲ့ကြတော့ပါလေမမချူလို့ခေါ်မှာပါလေငါနာမည်လို့ဒီမယ်အဲ့ချိန်မှာမပညာလို့ခေါ်ကြည့်ငါနာမည်လို့ဒီမလားအဲဒါဆိုရင်မပညာဟာငါနာမည်လားဟုတ်ဘူးဟဟာဟမ်ဟုတ်ကဲ့အမေရောအဲ့လားเออเออลีลาซะပြီးတော့လီငဲတဲ့လင်းနေကဟာဒါပါဘုံဘုံကတပါးစီမှာဟာလာဝတ်မှာပေါ့ဟာလာဒါပါဘုံဘုံကပါလေဒါနင်းနာမဲလို့ပါလို့လိုက်ရတယ်တမတ်ပေးလိုက်တော့မှအဲ့တော့မှသူကအမှတ်တင်ညာပါလေမပညာဆိုတဲ့အတန်ဟာငါးနာမဲလို့တင်ညာမှတ်လိုက်မှတ်လဲမှိုက်တော့အခုမပညာဆိုတဲ့အတန်ကြားလိုက်ကြားလိုက်ပါလေငါးနာမဲပေါ်လာလားငါးနာမဲဖြစ်တယ်ဆိုတဲ့အမှတ်တင်ညာပေါ်လာလားဟောဒီကအမှတ်တင်ညာကြီးပေါ်လာဒါပေမဲ့ကျွန်တော်အမှတ်တင်ညာပေါ်ရဲလို့တော့မတည်ပဲနဲ့ပါလေငါနာမည်ခေါ်တယ်လို့ပါလေထင်းမယ်ငါနာမည်ပေါ်တယ်လို့ပဲမထင်ဘူးလားတင်လားအဲကျွန်တော်ကမပညာမပညာမပညာလို့ဆယ်ခါခေါ်လိုက်ရင်ဘယ်နှခါကြားစိတ်တွေရောအမှတ်တင်ညာတွေရောမပေါ်ဘူးလားပေါ်မလားငါနာမည်ငါနာမည်တွေပေါ်နေလားငါနာမည်ပဲဆိုတဲ့အမှတ်တင်ညာတွေဇက်တိုက်ပေါ်လာတာပဲလားဟုတ်အဲ့တော့ဒီတင်ညာတွေဟာသူကငိုတဲ့ကရှိတာမဟုတ်ဘူးပေါ့ကြားစိတ်တွေရတယ်ငွေတွေကရှိတာမဟုတ်အဲ့ဒီနားနဲ့တန်နဲ့အာယုန်နဲ့ဓာရတိုက်တော့မှဒီစိတ်တွေဒီဝေဒနာတွေကမပေါ်လာဘူးလားဟာချိန်ကောင်းတော့ကြောနေဟဲ့လားဟ
ဟုတ်ပါပြီအဲ့တော့တမနစ်ပဲဟာညီကိုချုပ်လိုက်တော့မယ်ဟာအဲ့တော့အဲ့ဒီအတန်နေတိုင်လဲတိုင်ကောစိတ်တင်လဲမပေါ်လာဘူးလားပညာရင်လဲမပေါ်လာဘူးလားနောက်ဝေဒနာခံစားချက်တွေရောမပေါ်လာဘူးလားအဲကိုယ်နာမည်ကိုခေါ်တော့အလားဒါပါတော့ပျော်သားဝမ်းနေလားเออถ้ามาแล้วกูฉิกเกเนดูอ่ะกูขอเองได้บาเลยวันตาล่ะหละกูเนี่ยไม่เตะดูกูเนี่ยหละเออกูไม่ฉิกเตะดูอ่ะกูนําเมขอเองแล้วใจบ่มะล่ะใจบ่ใจกูบ่หละตะเนี่ยมีดีติญญาบ่มาเว้ยใจจริงไม่ใจจริงนี่มันผิดพูดผิดล่ะใจจริงไม่ใจจริงสุดาตะชาล่ะขันษาจิตนี่ผิดล่ะเว้ยล่ะอ๋อขันษาจิตสุดาบ่บ่เลยเวทนานันทยานี่บ่เลยแล้วบ่บ่มะเลยเสรณาเสรณาสุดาบ่เลยเออซีนโดไตตมุนี่แหละผิดล่ะล่ะผิดล่ะเออดีโลตันเลจ้าย่าราโอตัวบาเลยเสร็จพี่တော့จ้าจินเนี่ยหละกูฉิเตะตัวขอเย็นတော့บาเลยเออเสร็จพี่တော့จ้าจินมั้ยหละกูไม่ใจเตะตัวขอเย็นတော့หละง้าโอดีโลขอราไม่ใจกูหละไม่จ้าจินกูสุดะตบอดาดิไม่ผิดล่ะผิดล่ะไอ้จ้าจินเนี่ยไม่จ้าจินมูมีญญินเนี่ยไม่มีญญินมูสุดะเนี่ยติชาลาซิ้นสอเลตบอลุ้มสอเลตบอดิเว้ยล่ะซิ้นสอเลตบอลุ้มสอเลตบอดิก็บาเลยขอเลยเสรณาลูกขอတရားမြေနန္တရား၄ပါးမပေါ်ပေါ်လာဘူးလားအဲ့နန္တရား၄ပါးပေါ်လာတဲ့အခါမှာဒါတွေကိုငါးစိတ်လို့ရှုရမှာလားငါးဝေဒနာလို့ရှုရမှာလားအဲ့နန္တရားဟုတ်ပါလေနန္တရားပဲလို့ရှုဝေဒနာပေါ်လာရင်လည်းဒါပါလေနန္တဘာဝပဲတိညာပေါ်လာရင်လည်းဒါပါလေတိညာဆိုတဲ့နန္တဘာဝပဲဟဲ့စေနာပေါ်လာရင်လည်းစေနာရဲ့တဘာဝပဲလို့ပြောရမလဲနားလည်နေရမယ်အဲ့ဟုတ်ပါပြီအဲ့ဒါဆိုရင်ဗာမားမေးချင်သေးတယ်ဩไอ้เจนี่นะอาจารย์น่ะรู้ญ่ไว้ได้จ้ะเออญ่ไว้ได้มั้ยล่ะจนุตุดีจนุตุดีนิพพานชันนาอาหีซุเยนิพพานชันนาอาหีซุเยยะคูเฉยนี้พี่ลงเคยได้มั้ย